စင်ဖြူကျုံမြို့မောကဝိပဒနာဓမ္မဧတာဗရာဏနာယကကမ္မဌာနစီယဆရာတော်ဥဒ္ဓမတာရ24ရက်9လ90ခုနှစ်ညနေပိုင်းစင်ဖြူကျုံမြို့မောကဝိပဒနာဓမ္မဧတာဓမ္မယုံကြီးပေါ်တွင်ဟောကြားဆုံးမတော်မူအပ်သောတက္ကပညာတုတ်အဆုံးသတ်တရားတော်ဘိုင်းတရားပဲမှကြာတရားပဲနှလုံးသွင်းကြာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်ပြီးပြီဘုရားထားတော်မူပြီဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးတော့သို့တို့ထွန်းတဲ့ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားရဲ့ဥပနိဒိယဥထိတ်ထားကြီးဘုရားနုဟောပြောခဲ့တယ်သုတ်မဟာဝါပါဠိတော်မှာလာတဲ့ဤတက္ကပညာတုတ်ကိုဆက်လက်ပြီးကျေးဇူးပြုပါလိမ့်မယ်။တရားကဥစဉ်တို့တရားဓမ္မတွေသိတဲ့အတိုင်းဘုရားမပွင့်ခင်ကတရားဖြစ်နေ။အဲဒီတော့သူနတ်ညံထက်ထက်နဲ့တွေးတာကလူတွေရောနတ်တွေရောအန္တရာယ်မကင်ပေးမရှင်ယောဂာများအသက်တူရတာ။ဘယ်ကြောင့်ကြောင့်လို့လို့နတ်ညံထက်ထက်နဲ့တွေးတာအဖြစ်မှမပေါ်လို့ဤသာသနာ့ဘာမှာကောင်းငင်ပြန်ဇံယတိအဘိညာဉ်ရတဲ့ပုဂ္ဂိုလ်တွေနဲ့ကြုံတဲ့အခါမှာလေသူ့ရှိတဲ့တန်တရာလေးဤပေပြောင်းနိုင်ဖို့ရာအတွက်ကောင်းငင်ပြန်ဇံယတိတွေကိုသူ့လိုရှိတဲ့မိခွန်းမေးတော့လေအဖြေမှမပေးနိုင်ဘူးဆိုတာဘုရားတို့တရားဓမ္မလေသာသနာ့ဘာမှာဤယုံမှခြင်းတန်တရာဝိသိကိစ္စเป็นနိုင်အောင်အဖြေမှန်ရနိုင်ပါမလားမှန်ပါပါဘုရားဒါဖြင့်သံတရားဝိသိကိစ္စမှမတည်ခဲ့တော့ဒိဋ္ဌိอยู่စင်ပါမလားမှန်ပါပါဘုရားဒါဖြင့်သာသနာ့ဘာမှာဒိဋ္ဌိဝိသိကိစ္စဒီပြုတ်အောင်အတိညာနဲ့တောင်ပယ်တတ်နိုင်တဲ့သဘောမရှိဘူးဆိုတာဒီတက္ကပညာတုတ်ဤတန်းပိုင်းမှာဤတရားရဲ့တွေးပုံကြံပုံမေးပုံတွေထောက်ခင်းအားဖြင့်ဘောသာသနာ့ဘာမှာဖြစ်ဤဒိဋ္ဌိဆိုတဲ့အယူပယ်ဖို့ရာအတွက်နိလမရှိဘူးလို့ဆုံးဖြတ်ပါဘာဒီတော့သာနာတွင်ရောက်လာတဲ့အခါမှာဤသာသနာကထားခဲ့တဲ့ဤကုဏောပြောလူပဲအနစ်ကိုထုတ်ပြီးတော့ဆုံးမသွန်သင်တတ်တဲ့ကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးထွန်းထွန်းတောက်တောက်ပေါ်လာတဲ့အတွက်ဟုတ်ဦးဇင်းတို့ဟုတ်ဦးဇင်းတို့တရားဓမ္မဒီမှာအေးအယူမဆိုတဲ့ဒိဋ္ဌိယုံမခြင်းဆိုတဲ့ဝိသိကိစ္စဒါအတိညာနဲ့ပယ်ဖို့ရဟာလွယ်လွယ်ကူကူနဲ့ပဲသိနိုင်တဲ့သဘောမရှိဘူးလားသိပါပါဘုရားဒီတန်ဖိုးကဦးဇင်းတို့တရားဓမ္မဒီတဘောအပယ်လေးပါပိတ်တဲ့ညာဟာဖြင့်အေးတရားနာရင်ရပြီးတော့တကယ်တမ်းကိုယ်တိုင်ခန္ဓာညာရောက်ကျူးစားလို့ခန္ဓာရှိဖြစ်ပြည့်နဲ့ဉာဏ်သိမဲ့နဲ့ကြိုက်လို့ဝိပဿနာဉာဏ်ကိမ့်ရင်ဖြင့်ဤသာသနာအစ်စ်ကိမ့်တဲ့ဘောမရောက်ဘူးလားမှန်ပါဘုရားဒီဝိပဿနာဉာဏ်ကနေပြီးရင့်ကျက်အောင်ပွားများရင်ဖြင့်မက်ကဘိညာတကိမ့်ပြဆိုတဲ့လောကုတ္တရာမဲ့ရသွားရင်ဖြင့်ဤအပေလေးပါဖြင့်ဤမက်ကနေပယ်နိုင်တဲ့ဒိဋ္ဌိဝိသိကိစ္စပယ်နိုင်တဲ့အတွက်အပေလေးပါဟာမပိတ်ဘူးလားပိတ်သွားပါပါဘုရားဒါဖြင့်သံဃာတွင်မှာအပေလေးပါပိတ်နိုင်တဲ့အတိညာလည်းရှိတယ်အပွားညာလည်းရှိတယ်အပေညာလည်းရှိတယ်ဆိုတာဒါသေးသေးချာချက်အတိညာနဲ့ပင်နိုင်တာကညာတပရိညာအပွားညာနဲ့ပင်နိုင်တာကတိရဏပရိညာအပေညာနဲ့ပင်နိုင်တာပဟနာပရိညာဒါအင်္ဂုတ္တပါဠိတော်မှာလာတဲ့အတိုင်းလုံငန်းစဉ်မှန်မှန်ကန်ကန်ကြိုးစားသွားမယ်ဆိုရင်ဖြင့်ဒီဘဝမှာတောတပံတည်နိုင်တယ်လို့ဆုံးပြเนาะမှန်ပါဗျာဥဇင်းတော်ဥဇင်းတော်တရားဓမ္မတွေကဘုရားရဲ့ဝိညာဉ်လည်းမဟုတ်အေးဒါဘုရားနဲ့ဝိညာဉ်မဟုတ်လို့ရှိရင်ဘုရုဝိညာဉ်လည်းလို့ဆိုရင်ဘုရားထားခဲ့တဲ့ဓမ္မခန္ဓာတွေချာလုပ်ပြီးသို့တို့ထွန်းတဲ့ခန္ဓာဉာဏ်ရောက်ဆုံးမသွန်သင်တတ်တဲ့ဣဇာမြတ်ဆရာမဆရာကျန်ဆိုရင်မောဂုတ်ဆရာတော်ဘုရားကြီးရဲ့ဝိညာလို့ဆုံးပြကြเนาะဒါဘုရားကလည်းသူ့ဆရာနဲ့သူ့တကာကယ်လိမ့်မယ်ချွတ်လိမ့်မယ်ဆိုတာလဲ
ရှင်ကိုရောမြတ်ကြီးပြိဋ္ဌိနိဗ္ဗာန်စံဃာနေမှာညီရောအာနန္ဒာကအရှင်ဘုရားပြိဋ္ဌိနိဗ္ဗာန်စံနာစောပါသေးတယ်နေမယ်ဆိုရင်အာယုကတကလုံးနေနိုင်တယ်လို့အရှင်ဘုရားကိုယ်တိုင်မိန့်ရှိတယ်တွေ့အာယုကတကလုံးနေနိုင်တဲ့ပုဂ္ဂိုလ်ဟာတက်တော်80ဝါတော်45မှာပြိဋ္ဌိနိဗ္ဗာန်စံလို့ရှိရင်အချိန်စောပါသေးတယ်ဆိုပြီးညီရောအာနန္ဒာကမတောင်းမှန်ဘူးလားတောင်းမှန်တော့ဘုရားရှင်ကိုတော်မြတ်ကြီးကဟိငါဝင်နေရမရှိတော့ဘူးကွာငါဝင်နေရကပြင်ဆွဲကြီးအစသူ့ဘအဆုံးဇန္နာရီယာသူ့ဆရာနဲ့သူ့တကာကယ်လိုက်မယ်ချွတ်လိုက်မယ်ငါဆုံးမသွန်သင်ထားတဲ့သုတ်ဝိနိအဘိဓမ္မာဓမ္မခန္ဓာ8400ကအဲ့ဒါဆရာလုပ်ပြီးတော့ကယ်လိုက်မယ်ချွတ်လိုက်မယ်ဆိုပြီးတော့ယောဝအနန္ဒမယာဓမောစဝိနိယောစဒီတိတောပြဉ္ညတ်တော်သောဝမမစီယိနသတ္ထာလို့ဘုရားကိုယ်တော်မြတ်ကြီးကိုတော်တိုင်အမိန့်ရှိတယ်နော်ငါထားခဲ့တဲ့သုံးဝိနည်းအဘိဓမ္မာဓမ္မခန္ဓာတွေကအဲ့ဒါဆရာလုပ်ပြီးတော့ကယ်လိုက်မယ်ချွတ်လိုက်မယ်ဆိုတာဘုရားကဗျာဒိတ်တော်မထားခဲ့ဘူးလားထားခဲ့တဲ့တိုင်ကဦးဇင်းတို့ခေဦးဇင်းတို့တရားဓမ္မတွေခင်မှာအပြောမဟုတ်ခဲနဲ့တကယ့်ကိုသာနာ300တိမ့်သွားတဲ့ဒီကျေးဇူးတော်ရှင်မဟုတ်ဘုရားတော်ဘုရားကြီးအားဖြင့်သာသနာတော်မှာလာပေါ်တာပဲเนาะသူဆုံးမတွင်တင်မှုတွေကလည်းအမတန်ရှင်းလင်းတဲ့တွေတကယ်ကျူးစားရင်တကယ်ခီးရောက်ပြီးတော့တကယ်ကိုအရိယာဖြစ်နိုင်သေးတယ်ခစ်ရှိသေးတယ်လို့ဆုံးဖြတ်ပါဒါကအထောက်အထားသိကြအောင်ပြောလိုက်ပြီးတဲ့နောက်နောက်ဆုံးသူ့ဝိနည်းဖြစ်တဲ့သူပဟိအနာဂံတီးတော့အနာဂံတီးတော့သာနာတော်မှာเออအလွန်သက်ဝင်ယုံကြည်တဲ့ပုဂ္ဂိုလ်ဖြစ်လို့ဒါနာကြီးနဲ့ပတ်သက်ပြီးတော့ဘုရားကိုရောမြတ်ကြီးကိုလျှောက်ထားတာကအရှင်ဘုရားပြိဋ္ဌိနိဗ္ဗာန်စံပြီးရင်ဘေးသာသနာကြီးများစိတ်သုံးသွားတော့မှလားသောတာပန်တရားကအနာဂံရဟန္တာတွေစိတ်သုံးသွားတော့မှလားလျှောက်တဲ့အခါဘုရားရှင်ကိုရောမြတ်ကြီးကဣမေစသုပါဒဘိက္ခုသမာဝိဟာရီကိုအတုံညောလောကောအရဟံတိဟိအတ္တာလို့အမိတ်မရှိဘူးလားဆရာကောင်းတမန်ကောင်းနဲ့ဤကောင်းလမ်းမှန်တိုင်းကြင့်ကြံကြိုးစားအားထုတ်မယ်ဆိုရင်ဘေတော့မှညာန္တာမရှိဘူးဟေလို့အမိတ်ရှိတယ်နော်ဂိုင်းဒါဖြင့်အခုဖြင့်တကယ်တမ်းဒီဆရာမြဆရာမဆရာကျော်ဖြစ်တဲ့အခုမောကုတ်ဆရာတော်ဘုရားကြီးကဘုရားကိုယ်စလဲလုတ်ပြီးတော့သုတ်မဟာဝါပါဠိတော်မှာလာတဲ့တက်ကပညာဒုက္ခဖြင့်ဒါအလုတ်တရားပဲလို့ဆုံးဖြတ်ကြနော်ဂိုင်းဒါဖြင့်ပြောကြပါစို့ဆိုတော့တရားကသူ့ညာထက်ထက်နဲ့မေးတာဟုတ်လားတွေးတာလည်းအဖြစ်မပေါ်ဒီသူ့တဲ့တကူအိဋ္ဌိပတ်ရှိတဲ့လောကီဇံဘိညာဉ်ရတဲ့ပုဂ္ဂိုလ်တွေသမထသမားကြီးတွေမေးလို့လည်းအဖြစ်မရနောက်ဆုံးဖျားပွန့်လာလို့ကိုယ်တကူထဲမှာသရင်သုံးတဲ့အချိန်မှာဒီတရားကကိုယ်တော်နဲ့ဆန်းတော်နဲ့ဘုရားရှိမရောက်ဘူးလားရောက်လားရောက်ပြီးတော့မှအရှင်ဘုရားအရှင်ဘုရားမပွင့်ငင်တာတပြည့်တော်မေးချင်တာလေးတွေမိညာတော်လဲကောင်းငင်ပြန်ဆန်းရသေးတယ်ကလည်းဖြေမပေးနိုင်တပြည့်တော်ညာနဲ့တွေးလို့လည်းဖြေမမရလို့အဲ့ဒါအရှင်ဘုရားအဆုံးမပေးပါဆိုပြီးတော့လူတွေကနတ်တွေကအန္တရာယ်မကင်းဘေးမရှင်းတာဘယ်အကြောင်းကြောင့်ပါလိမ့်လဲလို့မမေးဘူးလားမေးပါဘူးမီးတော်ဦးဇင်းတို့တရားဓမ္မတွေနှစ်ရက်တိုင်တိုင်နားထားတော့ဘုရားကဘာအဖြေပေးလဲအိတ်တာမေရှာပါဘာဖြစ်ငါများတို့လည်းကြောင်းမသိလို့အန္တရာယ်တွေဘေးတွေကြုံတဲ့အခါကျတော့အာကိုမရှာဘူးလားဥပ္ပါကြီးအာကိုမရှာဘူးလားဟမ်ဓမ္မကြီးတွေမရှာဘူးလားရှာတော့ခင်ဗျားတို့ကဘယ်တရားပေါ်လာရှာတာလားပုဂ္ဂိုလ်လမ်းဆုံးတာလားပုဂ္ဂိုလ်လမ်းဆုံးတာလေကြောက်ရှာကောင်းတယ်နော်လေရှာစဉ်းစားကြဒါကိုယ်လည်းမှားရင်ပြင်ဖို့မှားရင်ကျူးစားဖို့အပြစ်တင်တယ်လို့မယူနဲ့တော့ဆိုဘသူမဆိုးမမှားတဲ့ပုဂ္ဂိုလ်မရှိဘူးနော်ဒီကိုယ်အမကိုသိပြီးပြင်လို့ရှင်အမှန်ရောက်သွားရင်ကိုယ့်အတွက်အမတန်ကျေးဇူးများတယ်လို့ဆုံးဖြတ်ပါဒါကြောင့်ဒီတက်ကပညာတော့ကသာရကနော်ဝဒါနကကိုကိုတိုင်းရန်ဒီမန္တိအန္တရာယ်ဘေးတွေကျုံတဲ့အခါမှာအာကိုရှာရင်ဟေးတရားပေါ်မှာလမ်းဆုံးခြင်းလို့နော်ဟေးပုဂ္ဂိုလ်ပေါ်မှာလမ်းဆုံးတာမများဘူးလားများပါဘူးဘယ်လိုအဖြစ်ပြောအဟောမှန်တဲ့ဆိုရင်အဲ့ဒီနောက်ပါသွားတာလေအဟောပြောမှန်တယ်ဆိုတော့ဦးဇင်းတို့ဓမ္မတွေမမှန်ဘူးလို့လည်းဦးဇင်းတို့မပြောပါဘူးခင်ဗျာ
ဘုရားလောင်းလေးသိတတ်တာမင်းသားဖွာလာတော့ခိုင်းဘယောဟိဆရာကြီးတွေကဟမ်ကိုယ်လောင်းပြောလို့ပဲအားလုံးကပဲဟာဘုရားဖြစ်ရင်ဖြစ်မဖြစ်ရင်စัจจာမင်းဖြစ်လိမ့်မယ်စัจจာမင်းဖြစ်ရင်ဖြစ်မဖြစ်ရင်ဘုရားဖြစ်လိမ့်မယ်ဒီတက်မှာနှချောင်းမထောင်ပဲနဲ့တချောင်းနဲ့နဲ့ထောင်နဲ့ဟေးကိုနေညာကဣကံဘုရားဖြစ်မှာပါဆိုပြီးတော့သူတို့လောကီအတတ်ပညာတွေကလည်းမှန်တဲ့တလောက်တော့မမှန်ဘူးလားမှန်ပါဘုရားသူတို့ရလာတဲ့ခန္ဓာဘာသစ္စာတော့ဘုရားဒါမမိနဲ့ဒါမမိနဲ့ဒါမိလို့ရှိရင်သူများပါဇတ်လမ်းဆုံးသွားမယ်ဘာလို့ဆိုတော့ဘ누구ကပဲဘာလို့လို့ဘယ်လိုကြီးပွားကြီးပွားဟေးခန္ဓာနဲ့ပတ်သက်နေတဲ့စီစဉ်ဥစ္စာယရဏတွေကလည်းတခြားလားဒုက္ခသစ္စာလားဟာဒုက္ခသစ္စာဆိုတော့တို့သာနာတွင်သားအနေနဲ့ကตายရရမှာလားတဲ့သူ့နယ်ကလွတ်အောင်ယုံရမှာလားသူကကြီးတော့လွတ်အောင်ယုံတာနဲ့ตายရတာနဲ့ဘယ်တဲ့ကမရတာရပါဘူး။ဒါကြကိုကိုယ်တိုင်းตาနာတွင်ရောက်ပါလားဟမ်ตาနာတွင်မွေးတယ်ဆိုမရောက်သေးဘူး။မွေးတော့မွေးတယ်ညာကမရောက်ဘူး။ဒါကြဆိုင်ဘုတ်ကဘုရားဟမ်ဟုတ်တယ်။တခါကြီးကပြောတတ်လို့ပြောရတာဆိုင်ဘုတ်ကဘုရားပါပါဝင်တဲ့ကဟမ်စဉ်းစားစဉ်းစားပါဗုဒ္ဓဘာသာဆိုတာတစ္ဆာဗုဒ္ဓဆိုတာတစ္ဆာလေးပါးဒီတာဘာသာကလိုက်လာအေးတစ္ဆာပေါ်လမ်းဆုံးမှာဗုဒ္ဓဘာသာဖြစ်မေးတစ္ဆာပေါ်မှာလမ်းဆုံးလို့ရှိရင်ဦးဇင်းတို့တရားဓမ္မတွေသူများပါးစပ်လမ်းဆုံးရင်ဝါကွန်းဖြစ်သွားမယ်ဝါကွန်းဆိုတာတောင်းအနေမဟုတ်ယောက်ယောက်ကနေမဟုတ်တောင်းသူ့မှာเอติยฐานะมีเหรอล่ะไม่มีครับโหลูอ่ะပြောแล้วဟုတ်ဒီလူอ่ะပြောแล้วဟုတ်ဆိုတော့ तू အဟုတ်ကြီးပဲဟိုတော့အမဟာဘူးမရှိဘူးပြောတယ်ဗျအမှန်ကြီးပဲဒီလူမယူဘူးလားယူလားယူပါတယ်ဒါဖြင့် तू ကိုညံပါသေးလားဟာကိုညံမပါတဲ့လူอ่ะပဲဒီမှာမဟန်ဘူးတော့ဒါကဟိုတရားမင်းကိုမူတည်ပြီးတော့ဦးဇင်းတို့တရားဓမ္မတွေပြင်သင့်တာပြင်ပြီးတော့အမှန်ရောက်စေချင်လို့ပြောပြီးတယ်လို့ဆုံးဖြတ်ပါနော်ဘုရားကအန္တရာယ်မကင်းဘင်းရှင်ယောဂာမြတ်အသက်တူတာဘာကြောင့်လဲတို့ဘုရားတော်မလီလေးတင်ခြင်းနဲ့ကဘာသိညာပါရမီ7ပါးပြားဆုံးစေစွန်ကြီးကြီး5ပါးအေးချီးဖို့ပြီတော့မှသဗ္ဗညုတဉာဏ်တော်ကြီးနဲ့ဟောတာကိုအမှန်ယူဘုရားအေးခုမှကွတော့ပြောလို့လောကီအတတ်ပညာလေးတွေနဲ့သိတာလေးတွေကတစ္ဆာလန်းဆုံးတာမှမဟုတ်ဖေးဘုရားအေးတစ္ဆာကိုယ်အောင်လုပ်နေတာအပြင်ကိုယ်အောင်လှုပ်တာနဲ့တစ္ဆာပေါ်အောင်လှုပ်တာဥပကြည်တို့ကဗေရင်ကြိုက်ပေါ်အောင်လှုပ်တာကြိုက်တာပေါ်အောင်လှုပ်တာတော့ကြိုက်တယ်ဆိုတာဥပကြည်ရှောက်လို့ဝန်တာပါမှန်ပါပါဆိုပြီးနဲ့ပေါ်အောင်လှုပ်ပြီးပေါ်အောင်လှုပ်တဲ့တစ္ဆာတိတဲ့အလုံးနဲ့တစ္ဆာကွယ်တဲ့အလုံးဘယ်နေရာပျော်လို့ရိုးရိုးရှောက်ပေါ်ဗျာရိုးရိုးရှောက်ပေါ်တစ္ဆာဘောဆိုတော့တခါကြီးရတဲ့သာနာတွင်မွေးလာတဲ့ပုဂ္ဂိုလ်ဒီဘုန်းကြီးကလည်းသာနာတွင်တရားဟောနေတော့အပိယူညီမြစီခြင်းလို့တခါကြီးတိုင်တယ်လိုက်ရတာမှန်ပါပါဒီတော့ကွယ်တဲ့နေရာနဲ့တစ္ဆာတိတဲ့အလုတ်လုတ်တဲ့နေရာဘယ်နေရာပြောလို့ကွယ်တဲ့နေရာပြောတာပါဩော်ဒါဖြင့်တစ္ဆာမတိသေးရင်လူရင်းဘာမှမပါသေးဘူးဆိုတာသုံးပြပါမှန်ပါပါလူရင်းမပါသေးတာတိစီခြင်းလို့နော်တိစီခြင်းလို့ပါအပြစ်တင်တာမဟုတ်ပါဘူးသစ္စာမသိရင်လူရင်းဘာမှမပါသေးဘူးဟေးလို့မုန်းကုတ်ဆရာတော်ဘုရားကြီးအမိန့်ရှိတာပေါ်လွင်အောင်လို့ဦးဇင်းတို့တရားဓမ္မကြီးကျေးဇူးပြုတယ်လို့ဆုံးဖြတ်ကြနော်မှန်ပါဗျာမှန်ရင်လည်းပြင်ဖို့မှန်ရင်လည်းကြိုးစားဖို့အပြစ်တင်တာမဟုတ်ဘူးနော်ဟေးမားတာကိုမှန်မှန်သိပြီးပြင်မှအမှန်ရောက်မှာပေါ့မားတာကိုအမှန်ထင်နေတဲ့ပုဂ္ဂိုလ်ကအမှန်စစ်ရောက်ပါမလားဒီဒါဓမ္မပရမလာတဲ့အတိုင်းမိုက်တာမိုက်မှန်းသိရင်ကွာသောတာပန်ဒီမဟိမိုက်တာလိမ္မာတယ်လို့ထင်တဲ့ပုဂ္ဂိုလ်ကမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ပဲဆိုတော့ဒီထက်မရောက်စီချင်လို့ကိုမားတာမှန်းမှန်းသိရင်ဟောအမားမားမားတာမှန်းမှန်းသိတဲ့ပုဂ္ဂိုလ်ကပြင်ဖို့ရှင်ဖို့ရသူမကြိုးစားဘူးလားဒီမားတာမှန်းနဲ့ထင်တဲ့ပုဂ္ဂိုလ်ကဘယ်တော့သူအမှန်စစ်ရောက်မှာလဲမရောက်ဘူးအဲ့ဒါကြောင့်ကိုယ်မှာယန္တိမန္တိအန္တရတိဘေးတွေကျုံးလာလို့ရှိရင်ဟေးတခြားကြောင့်မဟုတ်ဘူးကအိတ်တန်နဲ့မစ္စရိယကြောင့်
ရေရတင်တင်ဆုံးဖြတ်ချက်ချပါအတိပြန်ဟာတွေကိုခင်ဗျားတို့ဝါနာပါရာတွေမလုံနဲ့လို့တော့မကန့်ကွယ်ဘူးတို့တော့ခင်ဗျားတို့ဒီတရားပေါ်တော့ဆုံးဖြတ်ချက်ချနိုင်အောင်လို့ကြိုးစားကြနော်ဟုတ်လားယန္တိမန္တိအန္တရတိဘေးတွေဆိုတာကအေးပြင်ဘက်ကယန္တိမန္တိအန္တရတိဘေးတွေပြောတာနော်အဲ့ဒီတော့ဒီအခေါ်တတ်ရှိလို့အလာတတ်ရှိတယ်ဆိုတာလေနှစ်ရက်တိုင်းတိုင်းသုံးရက်တိုင်းတိုင်းဆိုလို့ပြောလာတော့ဣဒ္ဓမေစရိယတိဟုသောတန်လိုက်တာရှိရင်တန်ကြီးနဲ့တူတဲ့ယန္တိမန္တိအန္တရတိဘေးရီယာဝင်မကပ်ဘူးလားဒါဖြင့်ရင်သူ့ဖယ်လိုက်ရင်ဖြင့်ယန္တိမန္တိအန္တရတိကလာစရာရှိရလားမရှိပါဘူး gain ဖျားဖြီလိုက်တဲ့ဖြီကဘလောက်များကောင်းလဲဆိုတာနော်ပုဂ္ဂိုလ်မညွန့်မနဲ့ဓမ္မညွန့်လိုက်တော့လေဦးဇင်းတို့ဒဂါရမတွေတခြားလားတဲ့ဖြစ်ကြောင်းအမှန်ရှင်းလိုက်တော့တခြားတည်တာလားဝီဇိကိစ္စတည်တာပုဂ္ဂိုလ်ပြောက်ပြီးဓမ္မဘုံညာရောက်တော့လဲတခြားသေးတာလားတက္ကာယဒိဋ္ဌိသေးတာလားဒါတရားနာရင်သုရသောတာပန်ဖြစ်လားဘုရားကြီးတရားနာရင်ဒိဋ္ဌိဝိသိကိစ္စအဋ္ဌညာနဲ့သေးဝိသုဒ္ဓိနဲ့တက္ကာဆရာကြီးများသုရသောတာပန်လို့မခေါ်ဘူးလားအဲဒီသုရသောတာပန်တပွားတော့ဘယ်လိပါတကပိတ်တယ်ဒါလောက်နဲ့လဲမတင်းတိမ်နဲ့သာနာတွင်းနဲ့ကျုံးနေလို့တကယ်တမ်းပိတ်နိုင်တဲ့ဤညံဒုရအောင်ဒီကအခြေခံလိမ့်မယ်လို့ဆုံးပြ။အာ။ဒါဖြင့်အိဋ္ဌမစ္စရိယဆိုတာအိဋ္ဌဆိုတာညူဆိုတာမစ္စရိယဆိုတာဝင်တူတာ။ဟုတ်တယ်မဟုတ်လား။ဒါလည်းနေ့ရက်တိုင်းတိုင်းအကျေရှင်းတာတော့ဒီပြင်မဲ့စခန်းတည်းအောင်နော်။အရှင်ဘုရားရှင်းလို့လင်းပါပြီ။အရှင်ဘုရားမပွင့်ခင်ကကောင်းခင်ပြန်ဇန်ရင်တည်တည်မိတာ။အဖြစ်မှမပေါ်ဘူးကုအရှင်ဘုရားအမိန့်ရှိလိုက်တော့တပြည့်တော်ညံထဲမှာရှင်းပါပြီလင်းပါပြီဆိုတော့တခြားလားတဲ့။ဝိဇိကိစ္စသေးသွားတာလားဝိဇိကိစ္စသေးပါလားပုဂ္ဂိုလ်ပြောက်ပြီးတော့ဓမ္မဘောညာရောက်တော့တခြားသေးတာလားတက္ကာယဒိဋ္ဌိသေးသွားတာလားတက္ကာယဒိဋ္ဌိသေးပါလားဒါဖြင့်တရားနာရင်တဲ့ဒီတရားဒိဋ္ဌိဝိဇိကိစ္စအတိညာနဲ့မသေးဘူးလားသေးတယ်သေးပါလားဘုရားတို့ဒကာဓမ္မဒီလက်ဒီလိုပဲကိုတရားနာရင်မှတအကျိုးတရားဟေးတရားနာတဲ့ကျေစုပါရဟိုတပွားတော့အပေလေးပါတကားပိတ်တယ်ဟုတ်လားတာမြင်ညာကုသိုလ်လို့မယူနဲ့နော်ဟုတ်ပါဘူးသစ္စာဆိုင်တဲ့တရားနာရရင်တဘောအပင်ဒီပါတကပိတ်မှန်ပါပါသစ္စာမဆိုင်ရင်တော့ဖြင့်မပြောရဘူးမှန်ပါပါဟုတ်တယ်မို့လားခိုင်းဒါဖြင့်အရှင်ဘုရားအရှင်လူညင်ပါပြီဆိုတော့ဒိဋ္ဌိဝိသိကိစ္စအတိညာနဲ့ပြုတ်ပြီးတော့အရှင်ဘုရားဒီအိတ်တနဲ့မစ္စရိယလည်းအလိုလိုမလာတယ်အကြောင်းတော်ရှိပါလိမ့်မယ်အဲ့ဒီအကြောင်းလေးတပြည့်တော်သိပါရစေလို့တောင်းမှန်တော့ခိုင်းဘုရားကဘာများအမိန့်ရှိလိုက်လဲခင်ဗျားတို့ဖျားဖြည့်တဲ့ဖြည့်လေးခင်ဗျားတို့ညံတဲ့ရောက်နေเนาะဘယ်လောက်များတန်ဖိုးကြည့်တယ်ဗျာစဉ်းစားစဉ်းစားဖျားဖြည့်တဲ့ဖြည့်လေးကိုကိုညံတဲ့ရောက်လာပြီဩချစ်ချင်းကြောင့်အိတ်တာဖြစ်တယ်မုန်းခြင်းကြောင့်မစ္စရိယဖြစ်တယ်ချစ်ချင်းကြောင့်ဘာဖြစ်တော့မုန်းခြင်းကြောင့်မစ္စရိယဖြစ်ပါတယ်ဗျာဩဒါဖြင့်အကြောင်းရှင်းလိုက်တော့တခြားတည်တာလားဝိဇိကိစ္စတည်တာလားယုံမှချင်းသူလို့သူလို့တွေးတော့တဲ့အေးတန်တရားဝီဇိကိစ္စမသိဘူးလားဟောပုဂ္ဂိုလ်ပြောက်ပြီးတော့ဓမ္မဘောညာရောက်တော့တခြားသေးတာလားတက္ကာယဒိဋ္ဌိသေးတာလားတက္ကာယဒိဋ္ဌိသေးတာပါဗျာဒါဖြင့်တရားနာရင်ဒီတော့ဒီတရားသုလသောတာပန်အချင်းအေးရောက်အောင်ဘုရားကအဆုံးမပေးထားတယ်လို့ဆုံးပြာထိုနည်းတူပဲကူဦးဇင်းတော်ဦးဇင်းတော်တရားဓမ္မတွေကျေးဇူးတော်ရှင်ဧကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီးရဲ့တရားသူတရားမြတ်ဒီနာရင်နာရင်နဲ့ဟိုကို့မှာကိလေသာညီကြီးတွေဆေးကြောပေးနေတာပါလားလို့ဆုံးဖြတ်ပါဒီတကယ်စင်အောင်ဆေးဘွားကတော့ကိုယ်တိုင်ဆေးမှရမှာနော်ဆရာသမားကနီးပဲပေးနိုင်တယ်ဟုတ်တယ်မို့လားဝေဒနာရောက်တဲ့ပုဂ္ဂိုလ်ဆရာသွားခေါ်ဆရာကဆေးပေးမှာပေါ့ဟေးဒီဆေးမတော့ဘဲနဲ့ယောဂပြောက်တဲ့ပုဂ္ဂိုလ်ရှိရလားဟေးဒါဖြစ်ရင်ခမရကချစ်ချင်းလာလဲတခြားလာဖြစ်ပြည့်ရှူရမှာဟေးမုံချင်းလာလဲတခြားလာဖြစ်ပြည့်ရှူရမှာနေ့ရက်တိုင်းတိုင်းဦးဇင်းတို့ဒကာဓမ္မတွေဒီဥစ္စာပြောထားတဲ့တွေ့ရှိတက်ချင်လို့နော်ဟေးယန္တိမန္တိအန္တရာယ်မကင်းတာဘာကြောင့်လို့ဣဒ္ဓမစ္စရိယကြောင့်ဟုတ်ပြီရှင်းတယ်ကျွန်တော်နောက်ကပြန်သိရတာကိုအိတ်တမစ္စရိယအလုံးလိုလာတာလားဘယ်အကြောင်းတရားကြောင့်ဖြစ်ရတာရှင်းချင်းမုံချင်းကြောင့်လို့ညံထဲမှာရှင်းသွားရင်တခြားသေးတာလားဝီဇိကိစ္စသေးတာလားဟောပုဂ္ဂိုလ်ပြောက်ပြီးဓမ္မဘောညံရောက်တော့တခြားသေးတာလားတက္ကာယဒိဋ္ဌိသေးတာလားဒါဖြင့်တစ္ဆာဆိုင်တဲ့တရား
ပရိစ္ဆာသမုပ္ပါတရားနာရမှာဒိဋ္ဌိဝိသိကိစ္စပြုတ်မဟိလို့မိုးကုတ်ဆရာတော်ဘုရားကြီးဟောတာမှန်လိုက်တာနော်အခုအကြောင်းနဲ့အကျိုးသိလိုက်တော့ကဲအကြောင်းဆိုတာပရိစ္ဆာအကျိုးဆိုတာသမုပ္ပါဟောပရိစ္ဆာသမုပ္ပါအကြောင်းအကျိုးဆက်တဲ့အမှန်ကန်သိလာတော့ဟောဘလူလုံးလို့ဘလူဖြစ်တယ်ဆိုတာလည်းအပြောတာပြောရတယ်တကယ်ကတော့ဓမ္မကြောင့်ဓမ္မဖြစ်တာမှန်ပါဘူးဟမ်ဓမ္မအကြောင်းမရှိဘဲနဲ့အကျိုးဓမ္မပေါ်လို့ရပါမရပါဘူးအခုလည်းဒီမှာလည်းအိတ်တမစ္စရိယဒီဥတော်အကျိုးတရားအလိုလိုဖြစ်တာလားချစ်ချင်းမုန်းချင်းကြောင့်ဖြစ်ရတယ်ချစ်တဲ့ပုဂ္ဂိုလ်ကြောင့်အိတ်တဖြစ်မယ်နော်မုန်းတဲ့ပုဂ္ဂိုလ်ကြောင့်မစ္စရိယဖြစ်ဒါလည်းအကျေတွင်နှစ်ရက်တိုင်းတိုင်းရှင်းတာတော့ရှင်းတတ်ကြစို့တဲ့ဒီချစ်ချင်းမုန်းချင်းကလည်းဗျာတဲ့အရှင်ဘုရားကရှင်းလို့ကောင်းကင်ပြန်ဆန်းရသည့်ဒီတပြည့်တော်မင်းညာတော်လဲသာနာပမှာဖြည့်မမရဘူးအရှင်ဘုရားနဲ့တွေ့မှာအဖြည့်မရလို့တပြည့်တော်ညံတဲ့ရှင်းပါပြီဆိုတော့တကြာဒိဋ္ဌိဝိသိကိစ္စအတိပြုတ်တယ်အတန်ထွက်လာမှန်ပါဗျာဒီမှာလဲဥပချေရောပြုတ်တယ်အတန်နဲ့ပြောနေတာဗျာမှန်ပါရှင်းရောရှင်းမှန်ပါဗျာဒါဖြင့်အရှင်ဘုရားတဲ့ဒီချစ်ချင်းမုန်းခြင်းကလဲအလိုလိုတော့မလာတာသူလဲအကြောင်းရှိပါလိမ့်မယ်မှန်ပါဟောခါတဲ့အကြောင်းကြီးပဲမေးနေတာပြီးတော့အကြောင်းမေးလာတော့ဟေးတခြားတခြားကြောင့်မဟုတ်ဘူးကွာချစ်ချင်းမုန်းခြင်းဆိုတာတခြားကြောင့်လာတာမဟုတ်ဆန္ဒကလာတာဘာကြောင့်လဲဆန္ဒပါဗျာဆန္ဒဆိုတာသူအကြောင်းရှင်းလိုက်ပြန်တော့လဲဆန္ဒဆိုတော့ဓမ္မအကြောင်းရှင်းလိုက်တော့တခြားသေးတာလားဝိသိကိစ္စသေးသွားလားဝိသိကိစ္စသေးပါဘူးဟေးဆန္ဒဆိုတာပုဂ္ဂိုလ်လားဓမ္မဓမ္မအပုဂ္ဂိုလ်ပြောက်ပြီးဓမ္မပေါ်ညာရောက်တော့တခြားသေးတာလားတက္ကာဒိဋ္ဌိသေးတာလားတက္ကာဒိဋ္ဌိသေးပါဘူးဘုရားတို့ကဒါအမျက်ယူရမှာပေါ့ဗျာတရားနာရင်ဒိဋ္ဌိဝိသိကိစ္စအတိညာနဲ့ပြုတ်တဲ့ဟေးအမျက်တရားရသွားရင်ပြင်ကိုယ်မှာအပေလေးပါပိတ်နိုင်တဲ့အတိညာဂိညီလို့ဆုံးပြ။မှန်ပါဗျာ။ဂိဆန္ဒက၅မျိုးရှိတယ်။ဆန္ဒဘယ်နှမျိုးရှိလဲ။မှန်ပါဗျာ။ပစ္စည်းရှာလို့တဲ့ဆန္ဒ။မှန်ပါဗျာ။ပစ္စည်းရလို့တဲ့ဆန္ဒ။မှန်ပါဗျာ။ဟော။ရှာတော့ရတာလေ။မှန်ပါဗျာ။ဂိရတော့သုံးဆောင်တဲ့ဆန္ဒ။မှန်ပါဗျာ။သိသိတဲ့ဆန္ဒ။မှန်ပါဗျာ။ဝေဖန်တဲ့ဆန္ဒ။အာဆန္ဒဒေကျဲဝင်းပါလား။မှန်ပါဗျာ။ခင်ဗျားတို့ဟုတ်လား။โอ้ไอ้หนองปิ้วတော့မျိုးဆိုသူနဲ့အိမ်တော်ပြုတ်ရရင်ဟောဆန္ဒကအရင်လာလာပါဘုရားချစ်ချင်းမုန်းကြီးကနောက်မှာဆန္ဒကအရင်အရင်ဟမ်သူနဲ့ပေါင်းရရင်ဟာအပေါင်းသိရွေးတာကဆန္ဒပေါင်းတာသိတာကချစ်ချင်းရောက်သွားပြီချစ်ချင်းမုန်းကြီးရောက်ပါဒါဖြင့်ခင်ဗျားတို့ဟမ်စီးပွားရှာတဲ့ဆန္ဒရလူတဲ့ဆန္ဒသုံးဆောင်နဲ့ဆန္ဒရလာတော့သုံးဆောင်တာဘူးဗျာသာကြတော့ကြအကုန်လုံးသုံးဆောင်တာလားဥပ္ပါကြီးပူဓာလေးသိမ့်သေးတာလားပူဓာလေးသိမ့်သေးတာပေါ့ဗျာအဲသိမ့်ပြီးတော့ကိုကတော့ပြောလို့ဝေဖန်တဲ့ဆန္ဒခုနှစ်အိမ်ပေါ့ဗျာအိမ်ကြီးနာကျင်ကိုအเจ้าညညွတ်တော့ဟာအပေါင်းအသင်းလိုရသေးတာကိုမှန်ပါဘာမှကျွေးလိုက်မွေးလိုက်မလုပ်ဘူးလားလုပ်ပါတယ်အဲ့ဒါတခြားလားဆန္ဒဆန္ဒဝိပန်နဲ့ဆန္ဒအဲ့ဒါဒါနပြုတယ်လို့မယူနဲ့ဟမ်လာကောတော့ဝိပန်နဲ့ဆန္ဒလေဟုတ်ဥပဒ်ကြီးဆန္ဒဘယ်လိုမျိုးရှိလဲဘာမျိုးပါဗျာဘုကတော့မြစ်ချေသွားခဲ့တာဘယ်ဆန္ဒကြောင့်သွားလဲရလို့လဲအရှာလို့တဲ့ဆန္ဒကအရင်စပါလိဘယ်နဲ့ကြိုးတက်လို့ဘယ်ရမလဲကိုကကိုသွားပြီးတော့ဘယ်ဆန္ဒကတိုက်တွန်းတာတော့ဘယ်ဆန္ဒကြောင့်ဖွက်ဖြစ်တာတော့ဟုတ်လားခကြီးသွားနေတဲ့ပုံကိုယ်လေးဟုတ်လားတွေ့ကျင်တဲ့ပုံကိုယ်လေးဟောတွေ့ကျင်တဲ့ဆန္ဒကြောင့်မလီမရောက်ရောက်အောင်လာခဲ့ရတာအမေအပြောလေးရပြောလေးရသူနဲ့ကိုတွေ့ကျင်လို့အမေတွေ့ကျင်လို့ဆိုတာကဆန္ဒတွေ့လိုက်တာကချစ်ချင်းမုန်းချင်းရောက်တော့မှာကိုတွေ့ရဆိုရင်ခင်တဲ့ပုံကိုယ်နဲ့မုန်းမဲ့ပုံကိုယ်နှစ်ခုတစ်ခုပေါ်ရတော့အဲ့ဒီချစ်ချင်းမုန်းချင်းကအလိုလိုလာလာလာဆန္ဒကြောင့်ဒါပြန်ဥအကြီးကြီးမြစ်ချီသွားတာဘာလို့သွားတာလဲရှာလူတဲ့ဆန္ဒရှာမမရှာရဘယ်ဘက်လို့ရလေပရမနံပါတ်1ကရှာလူတဲ့ဆန္ဒဟုတ်တယ်မို့လားကဲရှာလာတော့ကဲဟမေဟိုကပြည့်စည်တယ်လားဒီရောက်တော့ဟောအများဆုံးလေးမရဘူးလားဟာရလူတဲ့ဆန္ဒဟမ်အများဆုံးရအများဆုံးရတော့ကိုယ်မိဖို့နေတဲ့သားလေးသမီးလေးကြီးလေးကျွေးမွေးတဲ့ဆန္ဒအကုန်ကျွေးတာလားဥပတ်ကြီးမကျွေးပါဘူးညာသိရှိတာလေဟာဘယ်ရာတော့ဒီလိုစုတာဆောင်းတာမှပေါ့ဆိုတော့အမေစုဆောင်းတူမိတဲ့ဆန္ဒဆန္ဒပါဗျာပြီးတော့ကြတော့နည်းနည်းလေးစုမိဆောင်းပြီးတော့စ
ီးပွားတက်တယ်ဆိုရင်လူထိခိုက်တတ်တယ်ဒီတော့နည်းနည်းဖြစ်ဖြစ်ဖဲ့ရတယ်ဖဲ့ရတယ်ကျွေးရတယ်မွေးရတယ်ဘုရားကြီးလှုပ်ဖူးလားဘုရားကြီးလှုပ်ဖူးသလားမမလှုပ်ဘူးဆိုမူသားပြောရရောက်တော့မှာလှုပ်ဘူးပါဒီရှားလို့တဲ့ဌာနရှိရင်ဒါဒါမှာပဲဟင်အကြောင်းကျိုးတွေဆက်နေအဲဌာန၅မျိုးတောင်ရှိကိုယ်စိတ္တနဲ့ထွက်လာတဲ့ပုဂ္ဂိုလ်ကပစ္စည်းရှာလို့တဲ့ဌာနဆိုင်ပေါ်ကနေမော့ပြီးဝဲသူမျောနေတာကရလို့တဲ့ဌာနအမေသူတို့ဝင်တဲ့ဌာနကိန်းနေတာသူတို့မသိဘူးအင်းကဘယ်လိုကနေပြီးတော့နင်းထုတ်လိုက်လို့ဈေးထဲရောက်တယ်ဆိုတာသူတို့ကသူသိရလားမသိပါဘူးအချိန်တန်းအဲကိုကတော့ဈေးတက်တာလေးကောင်းပေါ်ရွထွက်လာတာအဲ့ဒါရှိအဘ누구ကငါနှင်ထုတ်လိုက်လို့ထွက်တုံးဆိုတော့ဩကိုအင်ကကိုသားတွေသမီးတွေကကိုကဥမဆောင်ရင်သူတို့ပါဇာဟောင်းလောင်းဖြစ်မှာဗောလူလူနဲ့သူနဲ့တူအောင်သူတို့အတွက်လောက်ကန်ရတာကိုအတွက်ကတော့နေချင်းနဲ့သေးချင်းသေးချင်းကနှီးပါပြီတဲ့ဥပ္ပတ္တိကပြောတာဟုတ်တယ်လေသူ85နှစ်ဆိုတော့နေချင်းနဲ့သေးချင်းသေးချင်းကနှီးပါပြီခင်ဗျာသူ့ဘီသူတို့လူလူအောင်သူ့အောင်ကြမှာတော့ဒကာကြီးကမစိုးရိမ်ဘူးလားကိုပဲကြမှာတော့ဘုဘဝုဒ္ဓဥပ္ပတ္တိရေနိနိမို့လို့ပြောတာအနာအသံမောင်တို့တိမ်မောင်တို့လထုံနေတူပါပဲစဉ်းစားလေသူတို့အပေဟောလားလူနဲ့သူလူအောင်သူအောင်ကြမှာတော့စိုးရိမ်ကိုအပေကြဖို့တော့ရဲတင်းနေရဲတင်းနေမစိုးရိမ်တော့ဘူးရဲရဲတင်းတင်းပဲဟင်ဦးစည်းရနဲ့သွားပြီးတော့ဈေးထဲဟောမနေ့ဆိုများထွက်ပြီဘာလို့လဲအိုးရှာမဖွေမဗောဟုတ်လားကိုဟာကိုရှိမှသူများစီလောဝဖြန့်ရင်မျက်နှာအောက်ကျမဲကိုဟာကိုရှာနိုင်မှဟောရှာရှာတယ်ဆိုကြဲကိုဟာကအယောင်းဝယ်လုတော့ပါဟဲ့အယောင်းဝယ်လို့ရင်သူအမြဆုံးတော့မရဘူးလားရဟဲ့ရလာလို့ရှိရင်အမြဆုံးရလဲဆိုမဲစာတော့မကြွေးဟာမွေးဟာကိုအိမ်သူအိမ်သားတွေပေါ့ဗျာကြွေးတဲ့မွေးတဲ့ကိစ္စမရှိဘူးလားဟုတ်ပါဘူးဟောဒါကမတူဘူးဒါကဘေဝဘူးဒါကတော့ငါဘူးမသိသိတာတော့ခွဲသေးတာဟုတ်ပါဘူးဒါကတော့အရေးကြုံမှာအရေးကြုံမှာနို့မို့သူ့မထိနဲ့သူ့မထိနဲ့ရော့သွားလို့မဖြစ်ဘူးဥပ္ပါကြီးအိမ်ပြောဘူးလားအတေးကြီးအဲဟုတ်တယ်ဒါကဒေါ်အေးဆေရှိတော့ကပြောတာအခုဒေါ်အေးဆေကမရှိကြည့်တော့ကပြောမဲအိဒါမမေ့ဘူးဗျာသိသွားတာဘယ်နည်းနည်းရှိလို့မေ့ကြည့်ခုလက်ဒီရှိတော့ကပြောဘူးတာအောင်မဲဥပါဒပြင်းလိုက်တာနော်ဘုန်းကြီးတရားလာဒီလိုမမေ့ရင်ကြာလာသောတာပန်တီးတာဘုန်းကြီးတရားကြတော့ဓမ္မယုံမောလည်းဆင်းရောဘာထားဘယ်ထားရဲ့တော်တရားတရားထားတယ်နေရာထားတာကောင်းတယ်ကိုကမတရားလို့တော့တရားနဲ့ကိုနဲ့ခီလာကန့်ဆန့်ကျင်ဖြစ်နေမကောင်းဘူးမကောင်းဘူးဟုတ်တယ်တကားကြီးငူမနေဘူးဟုတ်တယ်မနေဘူးအလင်းရောက်တယ်ဆိုအမောင်ပြောက်တယ်အမောင်အုပ်ရင်အလင်းမရှိဒီလိုပဲမဲဈေးသားနဲ့ကြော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 ့နဲ့သွားကြတာသူတို့အမေကိုကတော့ဟုတ်တယ်ဘယ်ဟုတ်မလဲရှာလို့တဲ့ဆန္ဒအမေသူကတဏအငေးတဏကိုသူကကျေးဇူးပြုမဲ့တရားကိုရှာလို့တဲ့ဆန္ဒအဲရှာသာလူရဲ့သန္တာရှိတော်ဟိုဝယ်သူမျောပြီးတော့ဟဲ့တဲ့အောင်ပြုတ်အောင်ရောင်းလို့ပြုတ်လို့ဆိုတော့ဟောအမြစွန်းလေးကမရဘူးဟဲ့ရလာလို့ဆိုရင်အင်းကလူလေးစားဖို့တော့ဖို့ဆိုပြီးဝယ်ခဲ့ရပြီမဲချက်ပြုတ်ကျွေးပြုံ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 နဲ့ကျွေးတဲ့လူကပြုံးနေတာစားတဲ့လူကတော့ဒီဥစ္စာကဘယ်ရတာကဘယ်လူညာရင်းကဘယ်လူမဲစားတဲ့လူကစားတဲ့လူကကျွေးတဲ့လူကတော့ပြုံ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 နေမင်းဒီသူစားတာဒီကိုစားရတယ်လူပဲအောင်းမေမုံမုံသူကြွေးသူများကြွေးရတာကိုပဲကိုစားရတယ်လူပဲအမေကိုစားရတယ်လူပါပဲတဲ့ကိုဝါပါတယ်သူတို့ကောင်းကောင်းမုံမုံစားရမြင်ရတာနဲ့ကိုတော့ဝါတောင်းသွားပါအောင်းမေဒီစားကိုစိုက်ပါထိုက်ပါလေဗျတစ္ဆာဟောနေတာဟုတ်တယ်မို့လားအဲပြီးတော့ကြတော့မှဟောတာကသာဒါကသမီးဘူးဒါကို့ကိုအမေဝေဖန်ပြီလေမှန်ပါအဲတခါတည်းကိုသိသိတာမှန်ပါ
သိသိပြီးတော့မှဝေဘာနဲ့ဆိုတာတို့ဇီဝါလီတက်လာတဲ့အခါအေးအပေါင်းသင်းဆိုတာမိဖွဲ့မှာမိဖွဲ့မှာဆိုပြီးနိဇာနိဇာတွေပေါ့ဗျာဒေနာပါတီတို့တီပါတီတို့လောက်တာအဲ့ဒါဝေဘာနဲ့ဆန္ဒဗျာအောင်းမယ်အဲ့ဒါဒါနပြုတယ်ညမအောင်းပါလေတီနီးပုရုဇဉ်တီနီးကအဲပထမအချက်ကလည်းဘုရားနဲ့မပြုလေကျုပ်တို့ဒါလျှော်လိုက်ဒုတိယလက်ကဟာလာအချက်ကလည်းကျုပ်တို့တည်ခြင်းသိလို့ပဲပြင့်ထားဖို့ရဆရာသမားတွေတွေ့ချက်မရှိဟောတာသူကတော့နန်းလွဲစရာမရှိပါဘူးအနာဂမ်မိမညာဘုံညာကြသွားတဲ့ပုဂ္ဂိုလ်များတော့လေဘုရားနဲ့တွေ့တွေ့ဘုရားအလိုကြသစ္စာဆိုင်ဟောနိုင်တဲ့ဆရာနဲ့တွေ့တွေ့အဲသို့မဟုတ်ကိုကကိုနေလိုက်လားရာရှာဘုရုအကူညီပေးတယ်ဆိုတာဝိပါနဲ့ဆန္ဒသူတို့ပဲပါအောင်လို့မှန်ပါဗျာသူတို့သုံးညာသုံးနိုင်အောင်လို့အမယ်လေးဆန္ဒအဲ့ဒါအာဘ누구အကူကြီးပေးတယ်ဆိုသိမ့်မရှင်းနဲ့နော်သူ့ဘက်သားဖြစ်အောင်လုပ်တော့မှာမှန်ပါဘူးဒါဖြင့်ဒီဆန္ဒအကြောင်းရှင်းလိုက်တော့ဘာသေးဟမ်တရားတော့မပြောင်းဒါအရေးကြီးတယ်မှန်ပါဘူးချင်းပုံညင်ကဘာကြောင့်ဖြစ်တာလဲဟေးဆန္ဒအကြောင်းသိလိုက်တော့ဘာသေးလဲဘယ်ကိလေသာသေးလဲဆိုတော့ဝိသိကိစ္စသေးမှန်ပါဘူးဩပုဂ္ဂိုလ်ပြောက်ပြီးဓမ္မဘောညာရောက်တော့ဘယ်ဒိဋ္ဌိပြုတ်လဲแกพูดดันเถอะเตียนาเย็นกูไปกูอภิบาลนี่กูมองธรรมดิเตียนเนี่ยมีจิตสุขอยู่ไหนน่ะโหเอเตียเนาะเตียติลิตําบูจีลิเตียติลิสึกชันตาเตียไม่ติเองขะมญารู้กูตําบูกูเผ็ดซี้หลูผิดเมเอเตียไม่ติลิสึกเซี้ยลิเวถ้าจังยานนาจีติจะเตียปี่ส่งตัวတော့ตรุกายิกะทุกข์ดาติရှိစေတ္တိကဒုက္ခမရှိတော့ဘူးမှန်ပါဗျာစိတ်နဲ့ပတ်သက်တဲ့ဆင်းရဲတဲ့ဒုက္ခမရှိဘူးဟောရုပ်နဲ့ပတ်သက်တဲ့ဒုက္ခတော့သူတို့ရှိသေးတယ်ဗျာဘောင်းသူလီနာထတာတို့ဟုတ်လားအဲဝင်းလျှောတာတို့မရှိဘူးလားရှိတယ်ဟေးစိတ်နဲ့ပတ်သက်တဲ့ဒုက္ခတော့အကုန်ကြီးဒါကြောင့်ဘုရားကိုယ်တော်ပြန်ကြည့်ရဟေးဒီစေတာတောက်ရင်ကွာတောကပရိဒေဝနာသမတေကမာယဒုက္ခဒေါမနတဏအထင်ကမာယလို့တတိပဋ္ဌာန်ပါဠိတော်မှာတာဝန်ကံနဲ့ကိုကိုတော်ကြီးကဟောထားတယ်။ဒါဖြင့်ယင်ဦးဇင်းတို့တရားဓမ္မတွေဆန္ဒပေါ်ရင်လေဖြစ်ဖြစ်ရှုတာပေါ့။နော်မရှုရင်ခင်ဗျားတို့သူကကျေးဇူးပြုလိမ့်မယ်ချစ်ချင်းမုန်းခြင်း။ဆိုကြပါစုအိမ်ကနေပြီးစီစဉ်ပြီးဈေးဆိုင်ပါဘယ်လိုခင်မယ်ဘယ်လိုပြင်မယ်ဘယ်လိုဆင်းမယ်မစိတ်ကူကပါသွားတာဟုတ်။ဆိုင်မရောက်ခင်နေရလေဘယ်လိုပြင်မယ်ဘယ်လိုဆင်မယ်ဘယ်လိုလိုက်ဘယ်လိုလှည့်လိုက်မယ်ဘယ်လိုလိုက်တော့ဘယ်လိုတက်အောင်လုပ်လိုက်မယ်ဆန္ဒဟိုးလဲရောရောဆိုင်လဲဖွင့်ပြီးလို့ပြင်လို့ဆင်လို့ရှိတယ်ကြွေးခံမယ်လူကပေါ်လာဟဲ့ဒီနေ့တော့လက်တိတ်ပြီဒီနေ့ပါတယ်ကြွေးခံမယ်လူကလာတာဟုတ်လားတခါတည်းမုန်းတဲ့ပုံပုံနဲ့ကိုတန်းတူတာမစ္စရိယဝင်းတူဟဲ့ဒီတော့ဘွဲ့နော်ပြောလို့ပေးတယ်ပေးလိုက်ရတယ်ဟမ်ကွန်းတော်ပြောလို့ပဲပေးတာပေးလိုက်ရတယ်စိတ်ထဲကကြီးသားရလားမကြီးပါဘူးဗျာ။ဟင်ဗျန်ဒီမန်ဒီကလာတော့မယ်။လင်ငင်းပြီးမှလို့မျက်နာအောင်တူတူမတတ်နိုင်ဘူးအောင်ဣပြီးယူခဲ့တယ်လင်ငင်းတော်ဝင်နေသူ့ဆိုင်ပွဲဘူးဒီပြင်ဆိုင်ဝဲမယ်။ဟောဉာဏ်ဒီမန်ဒီကတုံလာတာတုံလာ။ဥပ္ပကြီးခေရောက်နေတော့တွေ့ဘူးမှာပါ။အကျွေးဆိုရင်ကိုယ်ဆိုင်ဝဲတယ်လင်ငင်းဆိုရင်သူများဆိုင်သွားဝဲပြီ။အာဒီကလေးကောစင်စားတော့ဆန္ဒမရှိဖြစ်လို့ဒီတော့ချင်းချင်းမုံချင်းရောက်ချင်းချင်းမုံချင်းရောက်တော့အိတ်တန်နဲ့မစရိယာလာတော့တာပေါ့နေပြီးစိုးငါသိကိုယ်တိုင်မြင်ခဲ့တာသူပဲဆိုင်မှာလက်ငင်းပြီးငါဆိုင်ကြတော့အကျွေးကြီးခံနေတာအလိုက်မသိဘူးနောက်တစ်ခါလာရင်တော့ပြောင်းပြောင်းကိုပြောချလိုက်တယ်ဟမ်ဒီခါလေးရန်ဒီမန်ဒီဒီခါလေးမလာဘူးလားလာခက်တယ်ခင်ဗျားတို့ဒါဖြင့်ဟမ်ရှားဖွေစားတယ်ဘွားနဲ့ရှားဖွေမစားပဲနဲ့ချမ်းသာတယ်ဘွားဘယ်ရင်ကြိုက်ဥပ္ပကြီးရှားဖွေစားမှာဝါတာနဲ့ရှားဖွေမစားပဲနဲ့ဘူးချမ်းသာတာနဲ့ဘယ်ရင်ကြိုက်ရှားဖွေစားမှာကြိုက်ပါလေဟုတ်ကဲ့ကျင်းများလူပဲရက်စားမှာပြောဝါတယ်ရှင်းနေဟိုရန်ကုန်မှာဥပ္ပဒါကြီးဥတန်တိုင်တိုင်မှာဆရာတော်ဟောတယ်လीဟုတ်ကဲ့သူကတော့ပြောလို့ရောင်ကြီးဝယ်ရေးလို့ရင်လည်းကိုကတော့ပြောရှားဖွေစားရတဲ့ဘဝရောက်ရင်လည်းချစ်ချင်းမုန်းချင်းကလာတော့မယ်မှန်ပါပါကိုကိုအကြိုက်ပြောလို့ဆိုလို့ရရင်ဒီပုဂ္ဂိုလ်ရောင်းလိုက်ရတာချစ်တယ်ဟမ်ပြောလို့ဆိုလို့မရရင်
မုန်းတယ်အဲ့ဒီချက်ချက်မုန်းခြင်းလာအိဒါမစ္စရိယလာမယ်လာရင်တခါလေပြစ္ဆုတ်ပါမှာယန္တိမန္တိအန္တရာရီဘေးတွေကမကြုံဘူးလားကြုံရမှာလို့ပါပါအဲ့ဒါကြောင့်ခင်ဗျားတို့ဘေးကင်းရရအောင်လို့ရှားဖွေမစားဘဲနဲ့ချမ်းသာရဟုတ်လားရှားလဲရှားမှုဖွေမှုလဲငြိမ့်ပြီးချမ်းသာမှုရအောင်အဲလုံမလားလို့မေးတော့တရားမှဖြစ်ပြီးဘူးဗျာငြိမ့်ကိုသွားတာဘာလို့ဆိုတော့နိဗ္ဗာန်ကရှားလို့ဖွေလို့စားရတယ်နေရာမှမဟုတ်ပဲရှားဖွေစားရတဲ့နေရာမဟုတ်တာဘယ်နေရာလဲနိဗ္ဗာန်ကြတော့ရှားချင်းဖွေချင်းမှမရှိဘူးကိုနတ်ပြည်ဆိုတာဘုံပေါက်တယ်ဆိုရင်အဲဒီဘုံကလည်းအိဋ္ဌာပဲစေစားဥပမာပြကြတော့လည်းပီတိနဲ့နေတယ်ဆိုရင်ဒါလည်းသူလည်းအိဋ္ဌာတရားနဲ့ပြောနေတာပဲဒါဖြင့်နိဗ္ဗာန်ကြတော့ယုံနာခန္ဓာသိမ့်သွားတော့ရှားမှုဖွေမှုမငြိမ့်ဘူးလားငြိမ့်တယ်ဒါဖြင့်ခင်ဗျားတို့ရှားဖွေစားတာနဲ့ရှားဖွေမစားဘဲနဲ့ချမ်းချမ်းသာသာနေရတာနဲ့ဘယ်ရင်ကြိုက်နိဗ္ဗာန်ကြိုက်တယ်ဘောပြလုတ်ပါဘောခင်ဗျားတို့ဟမ်နိဗ္ဗာန်ရောက်ကြောင်းတရားတော့ဒါဖြင့်ဌာနဖြစ်ဖြစ်ရှုမှန်ပါဘုရားရှုလိုက်လို့ရှိရင်အဲခင်ဗျားတို့ချစ်ချင်းမုန်းချင်းကျေးဇူးပြုသေးလားဟမ်မပြုရင်တဏှာသိမ့်နိဗ္ဗာန်ဘောပြဟောပရိစ္ဆာသမုပ္ပါကလေမှန်ပါဘုရားဟမ်ဌာနဖြစ်ဖြစ်ရှုလိုက်ရင်ချစ်ချင်းမုန်းချင်းကျေးဇူးမပြုတော့ချစ်ချင်းဆိုတဲ့လောဘဆိုတဲ့ဟောတဏှာကျေးဇူးပြုဆိုဥပါရံကံလာသေးလားဟိုဘက်ကဇာတိဇရာမရဏောမသိမ့်ဘူးလားဒါသမှုရဒုက္ခချုပ်တာတခြားလားနိဗ္ဗာန်ဟောဒါမျိုးဖြစ်ဖြစ်ရှုနေခင်ဗျားတို့တခါတည်းကိုရှာမှုဖွယ်မှုငြိမ့်ပြီးတော့ချမ်းသာတဲ့နေရာရောက်မယ်မှန်ပါဘုရားလက်တွေ့ပါဗျာတကယ်လက်တွေ့လို့တကယ်ချမ်းသာပါပဲဝင်းနဲ့မဲ့ကိန်းနေတာကိလေသာမှမကိန်းပဲအေးချမ်းတာပေါ့ဗျာမဲ့ဒီကိလေသာတတ်တယ်ဆိုတော့မအေးဘူးလားအေးကိလေသာကပူအောင်လောင်အောင်ပြာရခတ်အောင်လုပ်တာခင်ဗျားတို့လောဘရှိတဲ့ဆိုအငိမ့်ကိုနေလို့မရဘူးရပါဗျာရပြန်တော့အငိမ့်ရလားမရပါဗျာမရခင်ရလဲမရပါဘူးဗျာဒါနဲ့များငိမ့်ငိမ့်နေခြင်းတဲ့ဥပါကြီးရအေးချမ်းချမ်းများဘယ်တော့များနေရမယ်မသိဘူးတချို့ကညီးတယ်စင်းစားမှန်ပါခင်ဗျားတို့လောဘတဏှာလေးကိန်းတယ်ကိုကငင်းငင်းကိုမနေနိုင်ဘူးနေနိုင်ပါဘူးခင်ဗျာဟာလှုပ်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 နဲ့ရစရာယူစရာပြောစရာတွေရှိတဲ့နေရာပြေးပြီးသွားပြီအရလာတော့အေးရလာလို့မေးကြည့်မေးပါဘူးခင်ဗျာမရခင်ကလည်းမေးဘူးရတော့လေမေးပါဘူးခင်ဗျာဒါနေများဗျာသူနဲ့ပေါင်းညင်တာအံ့လို့မဆုံးဘူးမှန်ပါဗျာဟင်ခင်ဗျားတို့မေတ္တာကြကြည့်ဝိပဿနာမေ့ပါလောကုတ္တရာမေ့မပြောသေးပါဘူးမှန်ပါဗျာမက်ပေါ်လိုက်တဲ့ဆိုဟောချစ်ချင်းဆိုတဲ့ဒဏ္ဍာလောဘလာသေးလားအမုန်းကြီးဆိုတဲ့ဒေါသရောလာသေးလားဟောပရိစ္ဆာသမုပ္ပါလည်းလည်းပြတ်တယ်အဆုံးကလည်းပြတ်သွားတာအစကလည်းတိတာတဲ့ညာပေါ်ပေါ့အဝိဇ္ဇာမချုပ်ဘူးလားချုပ်လားသုံးချက်စလုံးပြတ်ဒါကြောင့်ဖြစ်ပြက်တစ်ချက်ဉာဏ်သိပြောတော့ကွာငုံကုတ်ဆရာတော်ဘုရားကြီးဟောတာချစ်ချင်းလက်တွေချမ်းသာဒီမဲ့နေတာရှင်ဒီခင်ဗျာချက်ချင်းလက်တွေမချမ်းသာဘူးလားဟာတောကပရိဒီဝမငြိမ့်ဘူးလားယန္တိမန္တိအန္တရာယ်တွေကိုခိုင်းမလွတ်ဘူးလားမနေ့ကလွတ်ပုံနေအမျိုးမျိုးပြောခဲ့ပါဒီနေ့တော့အလုတ်ဖိပြောရတယ်ဟေးတဲ့အလုတ်လုံးမှတကယ်အေးချမ်းမှုရမယ်မလုတ်ဖဲနေကတော့အေးချမ်းမှုမရနိုင်ဘူးခင်ဗျာတို့တကယ်အေးချမ်းတဲ့ဘဝမဲ့မှအေးတာနော်ဟုတ်လားဖြစ်ပြမဲ့တစ်ချက်ကြိုက်လို့ရှိရင်ခိုင်းဌာနဖြစ်ပြည့်ရှုလိုက်မယ်ချစ်ချင်းမုန်းချင်းကိုင်းလာခွင့်ရသေးတယ်ဟာမက်ကမတတ်ဘူးလားတတ်တယ်ကိလေသာပယ်တတ်လိုက်တယ်ဆိုတာအေးဒါပြောတာဖြစ်ပြည့်ရှုလိုက်တယ်ဆိုဟောဒီကလောဘဆိုတဲ့ဌာနဥပါရံကံပရိစ္ဆာသမုပ္ပါပြတ်တယ်ဟမ်ဒေါသဆိုတဲ့တောကပရိဒေဝကျေးဇူးပြုမဲ့တရားပြတ်တယ်ဟောဒီဘက်ကအိတ်တမစ္စရိယလည်းလာသေးလားဟိုယန္တိမန္တိအန္တရာယ်တွေကမငြိမ့်ဘူးလားငြိမ့်တယ်ဟာပြစ္ဆုတ်ပံကိုတောကပရိဒေဝငြိမ့်တယ်ဆိုတာချက်ချင်းလက်တွေ့ကြတယ်တန်တရားမှာအပေဒုက္ခတိမ့်နေဆိုတော့တဏ္ဍသမုဒိယသစ္စာပဲတိမ့်မော်ပဲဟိုဘက်ကဇာတိဇရာမရဏဆိုတော့ဒုက္ခသစ္စာပေါ်ခွင့်ရသေးတယ်အကြောင်းငယ်တည်ဖို့အကျိုးကငါးကြီးဖြစ်မယ်ဆိုလို့ရရလားသမုဒိယဒုက္ခချုပ်တာတခြားလားနိဗ္ဗာန်ဟောဒါဖြင့်သစ္စာတည်တဲ့ဉာဏ်တစ်ချက်ပေါ်ဖို့ရအရေးကြီးတယ်ဒါကအပြောနဲ့ပုံမှန်လားအလုံးလုံးမှပုံမှန်လားဒါဖြင့်ခန္ဓာဉာဏ်ဆိုင်မှဖြစ်မှာပေါ့ဗျာဒါကြောင့်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဟေးခန္ဓာညာရောက်အလုတ်လုတ်ဖြစ်အောင်လုပ်နော်ကိုယ်ကိုယ်သနာလို့ရှင်ခန္ဓာညာရောက်အလုတ်လုတ်ဖြစ်အောင်လုပ်ပါလို့အကြီးဆုံးဆုံးမပေးတော့ခန္ဓာညာရောက်ဆိုတာကိုယ်ခန္ဓာပေါ်ကိုယ်ညာနဲ့ကြည့်ရတာဘ ᱹ ရုတိုင်မြင်စရာရှိသေးလဲမရှိပါဘူး။ဟာခင်ဗျားတို့တိပြင်းလောကကိစ္စတွေကတိုင်မြင်စရာတွေနှီးနှောစရာတွေပြောစရာတွေတိုင်မြင်စရာတွေရှိသေးတယ်နော်
ုတကယ်တော့ကိုချမ်းသာဖို့လို့ဘုရုမတိုင်မင်းမျိုးကိုသဏ္ဍာန်ပေါ်တယ်ဘယ်စိတ်ပေါ်တယ်ဘယ်စိတ်ပေါ်တယ်ဘယ်ဝိညာဉ်ပေါ်တယ်ဘယ်ဝိညာဉ်ပေါ်တယ်ဒါသိအောင်လုပ်ပေါ်ရာသိနာပြတ်တာသိလိမ့်မယ်လို့မိုးကုတ်ကြတော့ဘုရားကြီးအမိန့်ရှိဟောသူပေါ်ရာသိမယ်လို့ကိရေကူကတော့ပေါ်ပုံချင်းမတူတာသိကြတယ်ပြတ်တာသိမှာပေါ့အကုသုခပေါ်လဲဒုက္ခပေါ်လဲဥပေက္ခပေါ်လဲဒုက္ခပေါ်လဲဒုက္ခပေါ်လဲဆိုတခုမချုပ်ဘဲနဲ့တခုအစ်စ်ပေါ်လို့ရရဲ့ဒါချုပ်သွားတာတခြားလားပျက်စီးတာလားအစ်စ်ပေါ်လာတာတခြားလားဖောက်ပြန်လားဩဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတာဖောက်ပြန်ပျက်စီးတာကိုဆိုလို့တယ်ဒီတော့တခြားအရှင်ဘုရားရှင်းလို့လင်းပါပြီဟာအလုတ်ကလည်းလှုပ်လာပြီအတိကလည်းရှင်းလာပြီကိုင်းအဲ့တော့တရားဖြင့်ဒီဆန္ဒကလည်းအရှင်ပြအကြောင်းရှိပါလိမ့်မယ်အလူလူတော့မပေါ်တန်ရဘာကြောင့်လာတာလေလို့ဆိုတော့ဝိတ္တကြောင့်လာတာဟိဘာကြောင့်လာလဲကာမဝိတ္တညာပါရဝိတ္တဝိဟိတဝိတ္တဝိတ္တ၃မျိုးကြောင့်လာညာတော့လည်းအကျံစီမရှိရင်မနေတာဘူးဟုတ်သစ္စာလေးပါပေါ်အောင်ကြံပါဆိုတော့ဒါမကြံဘူးဟမ်ဘယ်လိုရာကြောင်းဟမ်ညာကြောင်းပြူကြောင်းကြကြံပြီကာမဝိတ္တဘရုတော့ဘယ်လိုလှုပ်လိုက်မှဆိုတာမြတ်ပါရဝိတ္တဒီကောင်းတော့ထိုးလေတော့အောင်လှုပ်လိုက်မယ်ဆိုတာကဝိညာဝိတ္တဟာလေဇီဝကြီးပြန်ဆိုင်လှုပ်လာပြီဆိုဒါတွေကမလာဘူးလားလာကာမဝိတ္တဆိုတာကခကြလို့ဟေးလူချင်းမှုရချင်းမှုတွေကြံစည်နေတာပေါ့ဗျာညာပါရဝိတ္တ तू ကအနောက်ရှက်ပြေးနေတာဒီကောင်းတော့များများကိုဘေးရောင်ကန်ထုတ်လိုက်မှဖြစ်မယ်အဝိညာဝိတ္တဆိုတာအလွန်ကြီးတယ်ဒေါသကြီးဒီနေရာကိုဘိုင်းနဲ့လဲပြီးသွားရင်ကောင်းတယ်ဆိုတာဟောလာတာမလာဘူးလားလာစိတ်ဆိုတာရောက်တာ90လို့ခင်ဗျားတို့ပြောဆိုပဲအဲ့ဒီပဲကြည်ရောက်နေတာဗျသစ္စာ၄ပါးပေါ်အောင်ကြံပါဆိုတာကြတော့မကြံပါဘူးကြံနေပြီတာတော့လက်မခံဘူးအဲ့ခင်ဗျားတို့ချမ်းသာတာနဲ့ဆင်းရဲတာဘယ်ရင်ကြိုက်လို့တော့ဆင်းရဲတယ်ဆင်းရဲအောင်နင်မွန်းတယ်နင်မွန်းအောင်လို့အေးဒါစဉ်းစားပါတဲ့တရားနားမလည်သိကြောက်စရာကောင်းတယ်နော်အမှန်ကတော့ဦးဇင်းတို့တရားဓမ္မတွေဒီဝိတ္တဆိုတဲ့ဉာဏ်စီမှုဆိုတာခင်ဗျားတို့ဟာမနှောတွာရမှာပေါ်တဲ့ဧည့်သည်ကြီးပဲအိသမေစီရဆိုလဲမနှောတွာရပေါ်တာချစ်ချင်းမုန်းချင်းဆိုတာလဲမနှောတွာရပေါ်တဲ့ဧည့်ဟုတ်ကောနာသန္တဆိုတာလည်းမနှောတော်ရပေါ်တဲ့အေးဒီအမြဲပေါ်တာမှမဟုတ်ပဲသူတိုက်ဆိုင်မှာပေါ်လာတာကို။ gain ဝိတ္တဆိုတာလည်းဒါမနှောတော်ရမှာပေါ်တာအကြံစီဆိုတာဟုတ်လား။ gain ဩငါတော့ဖြစ်မဟုတ်ဘူးကာမဝိတ္တတွေကြံစီနေပြီ။ငါတရားအထုံမယ်လို့ဆိုပြီးတော့မဟုတ်တဲ့ငါဘာအယုံကာမုံတွေပေါ်ကြံစီနေပြီးတော့မနည်းရပြောလို့အတ္တတိပိလောကတိပိဓမ္မတိပိဒီအတိပိ၃ပါးတိုက်မဲ့ gain ပြီးတော့တိုက်ရေမနိုင်ဘူးလားနိုင်ပါလားဘုရားကလည်းလက်နဲ့ပြည့်စုံအောင်ပြီးရတာအဲ့ဒီလက်နဲ့မကင်ဘူးခင်ဗျားတို့ကခက်တာစဉ်းစားစဉ်းစားဦးဇင်းတို့တရားဓမ္မပြီးဂိုင်ဒီဆန္ဒဘာကြောင့်ဖြစ်သူဝိတ္တဆိုတော့အကြောင်းမှန်ရှင်းလိုက်တော့ဘာသိလဲပုဂ္ဂိုလ်ပြောက်ပြီးဓမ္မပေါ်ဉာဏ်ရောက်တော့ဘယ်ဒိဋ္ဌိပြုတ်ဖြင့်တရားနာရင်ဒီတရားမှာဒိဋ္ဌိနဲ့ဝိသိကိစ္စအသိဉာဏ်နဲ့မသိဘူးလားသိပါပါ gain ဒီဝိတ္တလဲခမည်းတော်မသိလို့ပါတဲ့တိဋ္ဌံပါဠိတော်မှာယူပသင်္စေနာလောကီတတ္တသင်္စေနာလောကီဓာရီလဲကြံစီဓာရီလဲဖြစ်ပျက်ရှုပါကွာရှုလို့ရှိရင်ခမည်းတော်ဝင်တယ်မှာတခါနဲ့မဲ့မပေါ်ဘူးလားပေါ်ပါပါ gain ဝိတ္တမှာဝိတ္တကအိဋ္ဌာသိတာကမဲ့ကဆိုတော့ဟောဒီကဆန္ဒပေါ်သေးလားဆန္ဒမှာမပေါ်ရင်ဒီဘက်ကချစ်ချင်းမုန်းချင်းလာခွင့်ရသည်မလာလို့ရှိရင်ဒီဘက်ကအိဋ္ဌပစ္စည်းကပေါ်ခွင့်ရသည်ဟိဒါကြောင့်ဦးဇင်းတို့တရားဓမ္မကြီးခန္ဓာဉာဏ်ရောက်အလုတ်လက်မလွတ်နဲ့လက်မလွတ်နဲ့ဆိုတာလက်လွတ်လိုက်တဲ့ပြန်နဲ့တပရိစ္ဆသမုပ္ပါစကျင်တာစသည်တဉ္ဉဏ်ဏ်ဒါလွားလိုက်ပြီပရိစ္ဆသမုပ္ပါဖြတ်တယ်ဆိုတာခန္ဓာဉာဏ်ရောက်အလုတ်လုံးမှာပြတ်မှာအပြောနဲ့မပြတ်ဘူးနော်ခန္ဓာညာရောက်အလုတ်လုံးမှဥစဉ်တို့တရားဓမ္မတွေတကယ်ကိုချမ်းသာမှုလိုချင်တဲ့ပုဂ္ဂိုလ်ဟာမဲ့ကင်ကင်းရင်ချမ်းသာတာပေါ့ဗျာမဲ့ကင်ဥပဒနာမဲ့ကင်းရင်ကိုပဲအေးကိလေသာအမှုတအလောင်းတတ်တယ်ခင်ဗျားတို့ဟောမဲ့ကန်နေမငြိမ်ဘူးလားငြိမ်အေးချမ်းတဲ့သဘောမရဘူးလားဒီဒါကြောင့်မဲ့ကိုပဲအာကိုပါမနေ့ကလည်းမဲ့ကိုအာကိုဝယ်ရနောက်ဆုံးတရားဝဲညီကုန်းချုပ်မှာတေချာကျေးဇူးပြုလိုက်ပါလေဒါဖြင့်အရှင်ဘုရားအရှင်ဘုရားမပွင့်ခင်ကကောင်းကင်ပြန်စံရသေးတယ်မိညာတော်လေတလုံးမှအပြည့်မှမပြေးနိုင်ဘူးအခုတော့ဖြင့်အရှင်ဘုရားကိုယ်တိုင်ကအပြည့်မှန်ပြေးလို့တပြည့်တော့
ရှင်းပါပြီလင်းပါပြီဆိုဒီတရားဒိဋ္ဌိဝိသိကိစ္စအတိညာနဲ့ပြုတ်မပြုတ်ပြုတ်ပါပါသို့တော်လည်းဖရာတဲ့ဒီဝိတ္တကလည်းအလိုလိုမလာတန်းအကြောင်းတော်ရှိပါလိမ့်မယ်ဘာကြောင့်ဒီဝိတ္တဖြစ်ရတာတော့လို့တရားမလျှောက်ဘူးလားဟေးပပြင်းစားကြောင်လာရာဟိအမှန်တန်ကြောင်းကျိုးဆက်တယ်နော်ဘာလို့လို့ဘာဖြစ်တယ်ဆိုတာကတကယ်တမ်းပြနိုင်တာမဟုတ်ဘူးဥစ္စာတရားသဘောကဟောဒီကြံစီမှုဟာကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိတဝိတ္တဆိုတဲ့ကြံစီမှုဟာအလိုလိုလာတာလားတဏှာမာနဒိဋ္ဌိကြောင့်လာတာလားတဏှာမာနဒိဋ္ဌိအဲ့ဒီပပင်းစတရားတွေကြောင့်လာတာကွာဟောကံစီစားအမေရသူအကြောင်းနဲ့သူအကျိုးတွေရှင်းရှင်းလာရတာခင်ဗျားတို့ပါဟဲ့တရားသဘောတွေညာနဲ့မလင်းဘူးလားလင်းတယ်အေးဒါတရားသဘောလင်းရင်မတရားတဲ့ကိစ္စတွေပေးတခါလေနိုင်မတက်ပေးနိုင်တာပေါ့ဒါဖြင့်ရပပင်းစာဆိုတာတန်တရားချဲ့တယ်တရားဆိုတဏှာလိုက်ဥပါရံကံကနေပါမနေပါဘူးဟောကာမဘဝပြည့်စရာဇာတိသူပြိစ္ဆာသမုပ္ပါသူကျေစုပြုလိုက်မာနမာနုပါရမာနဥစ္စာတဲ့ကံလဲဇာတိဒိဋ္ဌိဒိဋ္ဌုပါရဒိဋ္ဌိဥစ္စာတဲ့ကံလဲဇာတိဒါဖြင့်နှစ်ကံนี่သုံးခုတာပေါ့ပြိစ္ဆာသမုပ္ပါမဆက်ဘူးလားဆက်သွားတယ်ဒါဖြင့်ရဥစ္စံတို့ဒကာရမကြီးဒီဒီဝိတ္တတဲ့ဗရင်ကဘူးကြောက်เสียကောင်းပပင်းစာပပင်းစာကကြောက်ရမယ်เนาะဒါဖြင့်ပပင်းစာအကြောင်းရှင်းလိုက်တော့ဝိသိကိစ္စမသိဘူးလားဟေးပုဂ္ဂိုလ်ပြောက်ပြီးဓမ္မဘောညာရောက်တော့တရားသေးတာလားတက္ကာဒိဋ္ဌိသေးတာလားဒါဖြင့်ဒီတရားနာရင်တရားဒိဋ္ဌိဝိသိကိစ္စအတိညာနဲ့မသိဘူးလားသိတယ်အရှင်ဘုရားအရှင်ဘုရားမပွင့်ငယ်ကကောင်းငင်ပြန်စံရသေးတယ်မင်းညာတော်လေအဖြေမှန်တစ်ခုမှမရခဲ့ဘူးအရှင်ဘုရားပွင့်လာမှာအဖြေမှန်ရလို့တပည့်တော်ညံတဲ့မှာရှင်းပါပြီလင်းပါပြီဆိုတော့ဒီတကြားဒိဋ္ဌိနဲ့ဝိသိကိစ္စအတိညာနဲ့သိတဲ့သဘောမရောက်ဘူးလားမရောက်ပါဘူးဗျာဒါနဲ့ဘုရားကချက်မိပြန်နေတဲ့တကြားကအရှင်ဘုရားဒီပပင်းစာဆိုတဲ့တရားတွေကဘယ်ကလာတာတော့လို့မမေးဘူးလားမေးပါဘူးဗျာဘယ်ကြောင့်တရားကြောင့်ဖြစ်တာတော့လို့မေးတော့ဦးဇင်းတို့တရားဓမ္မတွေဟောဝေဒနာကလာတာဟိခါရဲလာဘယ်ကလာလဲဝိညာဉ်လာခါရဲရေတောင်းမြေသွားတွေ့ခင်ဗျားတို့ဝေဒနာဖြစ်ဖြစ်မရှုပြီတဲ့အတွက်ဟောဒီကတဏ္ဍမာနဒိဋ္ဌိပဋိစ္စမလာဘူးလားဟေးတဏ္ဍမာနဒိဋ္ဌိဘေးဘာကျေစုပြုလိုက်တုံးဆိုတော့ဒီမှာဝိတ္တကိုကျေစုပြုဝိတ္တကဘာကျေစုပြုလို့သန္တာသန္တာကဘာကျေစုပြုချစ်ချင်းမုန်းချင်းချစ်ချင်းမုန်းချင်းကဘာကျေစုပြုလို့ဣဿမစ္စရိယဣဿမစ္စရိယညာတိမန္တိအန္တရတိဘေးတွေမခေါ်ဘူးလားဟုတ်ပါဘူးဩခင်ဗျားတို့ဝိညာဖြစ်ဖြစ်မရှုလိုက်နေတဲ့အတွက်နင်းနေလားအကြီးကျယ်ဘေးတင်သွားတာကြီးကျယ်ဘေးတင်တာပါဘုရားရေစုပ်ပါမကိုဘေးမတင်ဘူးလားတင်တာသံတရားမှာခင်ဗျားတို့ဟမ်အမလီဆင်းရဲဘွဲ့နှွေးရမေးရေစုပ်ပါလေခင်ဗျားတို့ဟမ်ဘောနောတောကပရိဒီဝါရောက်ရမေးဟမ်သံတရားလည်းအပေဒုက္ခဘွဲ့နှွေးရမေးဆိုတော့တရားနာမလည်မှုပါဒီကြောက်เสียအကောင်းဆုံးပဲဆိုတာအဲ့ဒါပြောတာပဲဒါဖြင့်ယောဂများအသက်တူညာတိမန္တိအန္တရေတိဝဲရတာတခြားကြောင်လားအိတ်တမစ္စရိယကြောင်လားဒီအိတ်တမစ္စရိယလည်းအလူလူဖြစ်တာလားချစ်ချင်းမုန်းချင်းကြောင်ဒီချစ်ချင်းမုန်းချင်းလည်းအလူလူဖြစ်တာလားဝိတက်ကြောင်အဝိတက်ကလည်းအလူလူဖြစ်တာအဲချစ်ချင်းမုန်းချင်းအလူလူဖြစ်တာလားသန္တကြောင်ဖြစ်တာသန္တကလည်းအလူလူဖြစ်တာလားဝိတက်ကြောင်ဖြစ်ရဝိတက်ကလည်းအလူလူဖြစ်တာလားပပင်းစလားပပင်းစကဘာကြောင့်ဖြစ်တာဝေဒနာ3မျိုးဝေဒနာဘယ်နှမျိုးရှိလဲအကျဉ်းချင်းတော့ကျေးတာပေါ့အကျဉ်းချုပ်တော့ဒုက္ခဒုက္ခဥပိ္ပခသို့တော့တို့ယောဂီတွေမှာများသောအဖြစ်ဒုက္ခဝေဒနာနဲ့လူးနေတာများတယ်ဥပိ္ပခဝေဒနာပေါ်လာကြတော့မသိဒုက္ခဝေဒနာကြတော့အကျဉ်းဒါဖြင့်ခင်ဗျားတို့ဝေနာကိုဝေနာနုပဒနာပိုင်းမှာဒုက္ခဘောတိဒုက္ခဘောတိဥပ္ပခဘောတိဟာလားပေါ်တိုင်းသိဖို့ရကဒါမနေ့ကဦးဇင်းတို့ပြောခဲ့တဲ့တတိပဌာနာမေပေါ်ပြာဟုတ်လားအေးပေါ်တာလေးတွေချုပ်ပြောက်ချုပ်ပြောက်သွားတာမြင်မှတတိပဌာနာဘာဝနာမေအဲ့ဒီပေါ်ပြောက်ကလေးတွေခြုံငိမ့်ပြီးတော့အေးခြုံငိမ့်တဲ့သဘောညာအားဖြင့်မျက်မှောက်ပြုတာကတတိပဌာနာဂာမိတိပရိပဒါယတတိပဌာန်လမ်းဆုံးမေမှန်ပါပါဒါဖြင့်ဝေနာပေါ်တာသိယုံနဲ့ပြီးပါမလားမ
တချို့ကလည်းဝိညာကျော်တယ်ဆိုပြီးတော့သုံးနှုတ်ထားတာရှိသေးတယ်ဗျာဒါတိုက်ဆိုင်လို့ပြောတာနော်တချို့ကဒုက္ခဝိညာကကျွပြီးဒုက္ခဝိညာတွေ့တော့ဒါဝိညာကျော်ပြီဘယ်ကလာဝိညာကျော်ရမလဲဝိညာပြောင်းခံစားရတာပရမဒုက္ခဝိညာခံစားရရနေပြီဒုက္ခဝိညာချုပ်တော့ဒုက္ခဝိညာပေါ်လာတော့အဲ့ဒါဝိညာကျော်တယ်လို့အများကယူဆဦးဇင်းတို့ရံဝိဒ္ဓါကြီးမှာလည်းတော်တော်ရှင်းရတယ်ရောက်ရဌာနတိုင်းမှာလည်းတော်တော်ပြောပြနေရအဲဝိညာဒုက္ခဝိညာကျော့သွားလို့ဒုက္ခဝိညာဟာဝိညာကျော်ပြီဘယ်ဝိညာပြောင်းခံစားတာဝိညာကျော်တာမဟုတ်ဘူးဝိညာကျော်တယ်ဆိုတာဒုက္ခလည်းမတွေ့ဘူးဒုက္ခလည်းမတွေ့ဘူးဥပ္ပခာလည်းမတွေ့ဘူးဖြစ်ပြက်တွေ့မှဝိညာကျော်တယ်ဖြစ်မှုပြက်မှုတွေ့မှဒါတိချာမှတ်ပါဒီဥစ္စာတော်တော်အရေးကြီးတယ်အလုံးသမီးတို့ဝေနာထိုင်းကြည်ပရမတော့ဒုက္ခလေးနဲ့နေတော့ခါကမာလို့အိမ်ဒီလည်းမပြည့်ဘူးပေါ့ဗျာမျက်နာလည်းကြည်ကြည်လင်းလင်းမထိုင်စားတိုင်းပဲအဲဒုက္ခဝေနာလေးနဲ့နေတော့ဖတ်ဆိုတော်တော်ကြာကြာတော့ဒုက္ခဝေနာဒုက္ခဝေနာကချုပ်ပြီးတော့ဒုက္ခဝေနာကမပေါ်ဘူးလားပေါ်ပါဗျာပေါ်စားတော့နည်းနည်းခန္ဓာလေးတာမျက်နာမပြည့်သေးဘူးမှန်ပါဗျာနည်းနည်းပြင်းလာတော့ခါးလေးကညှော့လာနည်းနည်းလေးပြင်းလာတော့ဘာဖြစ်လဲဒုက္ခဝိညာဉ်သက်တာကြောင့်ရှာတာပေါ့ဒီတည်းပြင်လာတော့မျက်နာမျက်မှောင်ကုတ်တာခါရနဖူးကြောတွေပါတင်းအပေါ်ကနေအကဲခါလဲသိသိတာဒါပဲတရားပါများကြရင်လေနာယူဝက်ကကြော်ရင်ဦးဇင်းကနာယူဝက်တွင်တော့မကြည့်ဘူးသူတို့ကနာယူဝက်တွင်တော့သူတို့ပုံမပြောင်းသေးဘူးနေဦးမှာနာယူဝက်ကကြော်ပြီဆိုကိုယ်အပေါ်ကနေရှိကြည့်ဟာကိုတကယ်ဝိရဏကိုကြော်ပြီဖြစ်ပြနေတဲ့ပုဂ္ဂိုလ်ကတော့မူလတွေကတိုင်မဲ့သူအကဲခါနေတာပဲဩအရင်သဘောမဟုတ်ဘူးနောက်အစ်စ်ပေါ်လာတာဟုတ်အတိတ်ကလည်းအဟောင်းရောက်ပြီနောက်အတိတ်ပေါ်ပြန်ပြီဒီလိုသိတာကိုဟုတ်ကွတော့ဝိညာဉ်နဲ့ငါနဲ့ရောတဲ့ပုဂ္ဂိုလ်ကတော့ထိုင်နာမှမကြတယ်ခုကြည့်စလာပြီအနောက်ရှက်ဒီပေါ်လာပြီအမေဖြစ်လာပြီဖြစ်လာပြီသူ့မှာတခါတည်းဟိုဟောလာနိဗ္ဗာန်ရောက်ကြောင်းတရားနဲ့သူနဲ့ရံဖြစ်ပြီဟိုကဝေဒနာအေဟိလာပတ္တာရှုဓာတ်တခြားလားတဏှိတိကိုပေါ်အောင်လို့ရမယ်သာမန်ပတ္တိတာပေါ့သာမန်ကိုယ်တိုင်ပတ္တိတာပေါ့ညာနဲ့တွေ့အောင်ရှားပါကွာဝေဒနာကြော်ပြီးဖြစ်ပြမြင်အောင်ကြည့်ပါဆိုတော့အခုဝေဒနာမကြော်ဘဲနဲ့ဒုက္ခဝေဒနာပြင်းပြန်လာမျက်နာကပြင်းလာပြောင်းသွားပြီဟမ်သူတော့ဝေဒနာနဲ့ငါနဲ့တော့ရောပြီဘယ်အချိန်သူကြော်မှာတော့လို့ကြည့်တယ်မကြော်နိုင်တော့ဘယ်နဲ့ဆိုမတတ်နိုင်ဘူးပြင်းမပဲပြင်းချလိုက်ဝေဒနာပြစ်เสียဟာသွားပြီသွားပြီသွားပြီဘယ်သူဝင်းနဲ့မက်ခင်ဂိမ်းသေးလားဒီနေ့ဘာဖြစ်တယ်မသိဘူးဒီနေ့ဘာဖြစ်တယ်မသိဘူးလေရတာတဲ့ခန္ဓာဘာသစ္စာခင်ဗျားတို့ကပိုင်နာလားအနတ္တလားအနတ္တဟာသဗ္ဗေဓမ္မာအနတ္တဆိုတာခင်ဗျားတို့ကဒီလိုဖြစ်လို့အမိတ်ပေးလို့ရရင်ဘုရားကအနတ္တလို့ပဲဟောမလဲသူဖြစ်ခြင်းလို့ဖြစ်မှာပေါ့ဟုတ်တယ်မဟုတ်လားအေးဒုက္ခဖြစ်ခြင်းလည်းဖြစ်မယ်ဒုက္ခဖြစ်ခြင်းလည်းဖြစ်မယ်ဥပေက္ခဖြစ်ခြင်းလည်းရှင်းပါဘောဝေဒနာသုံးမျိုးရှိတာတစ်မျိုးလည်းပေါ်နှစ်မျိုးမပေါ်နဲ့ကွာအမိန်ပေးထားလို့ရရဲ့အဲဒုက္ခပေါ်လဲဟောဒုက္ခချင်းမတူတာကြီးမှန်ပါပါဒုက္ခပေါ်လဲဒုက္ခချင်းမတူတာကြီးမတူတာဒီအိဋ္ဌသိတာဒီမေက္ခာသိတာဒီသမှုတရားရမှဒီနိရောဓာဟာဆရာတော်ကြီးကတော့ပိုင်းပိုင်းနိုင်နိုင်မေက္ခန်လမ်းပေါ်တင်တယ်တို့ယောဂီတွေကမေက္ခန်လမ်းပေါ်တက်တာနဲ့စင်နာနဲ့ဘယ်ရင်ကမြာစင်နာမြာနေပါဗျာကျင်းပြတာတောင်းနော်ပါပါဗျာကျင်းနာမပြည့်ရင်တော့ပိုးဆိုးမှာပါဗျာဒီနေ့ဆိုးတဲ့ထဲဥပ္ပကြီးပါပါဘူးဥပ္ပကြီးပါလားပါပါဘူးဘယ်ပါမဲထိုင်မှမထိုင်ပဲမထိုင်လို့မပါတာဘူးပါပါဗျာစဉ်းစားစဉ်းစားခိုင်းဒီနေ့မှာဦးဇင်းတို့ဓမ္မလေးအရေးကြီးเออชุบုံปွားบုံนี่เจื้อจุบอยู่เนาะเตชะมาขะมญาโตปรมะรออานาปานะนี่มูเตบ่เปียตมะริเมียเนถั่วใต้ติวันใต้ติโซราดาเสียรอพะยาก็เลยอลุ่ลุ่ยเนดียะสะมะหิตมะรินี่ตีอ๋อบ่10นาที15นาทีหลอลุ่ยตีลาลุ่ยเง็งลาบีกุสิกกะเลียกายวิริกะนี่สิทธะวิริกะผิดลาอุปริวิริกะผิดหามาโหมะเนี่ยฮ้อตัวนี่วิริกะ3မျိုးกายวิริยะရှိမှာစိတ်တဝိริยะစိတ်တဝိริยะဖြစ်မှာဥပတိဝိริยะကိုငိမ့်မှာစိတ်ငိမ့်မှာစိတ်ငိမ့်မှာကိုစိတ်နှစ်ပါးငိမ့်မှာနောက်ဆုံးခန္ဓာဇတ်သိမ့်နိဗ္ဗာန်ကိုမြင်နိုင်တယ်ဝိริยะဖြစ်အောင်လုပ်อ่ะအ
ဲ့ဒီတော့ကောတော့တယောက်ဟုတ်လားအများနဲ့နေပြီမဲ့ကိုကတယောက်ထဲနေတဲ့သဘောလို့ပေါ့ကာယဝိယကစိတ်ညင်အောင်နေရအများနဲ့နေပြီမဲ့ကိုစိတ်ကဟုတ်လားကိုအာယုံရှိတာဖြစ်တယ်ဖြစ်ပြက်ကိုအာယုံပြုနေဒါစိတ်တဝိယကဖြစ်နေတာဒီဖြစ်ပြက်ဒုက္ခသစ္စာပဲလို့ဖြစ်ပြက်ဆုံးနိဗ္ဗာန်မြင်မဲ့ဆုံးဒါဥပရိဝိယကဖြစ်သွားဒီတော့ဝေနာနုပါဒနာကိုရှုတော့မယ်ဆိုတဲ့ပုဂ္ဂိုလ်များဟာဖြင့်ဒုက္ခပေါ်တော့ခင်ဗျားတို့တရောက်တိမထားဘူးဗျာခင်ဗျားတို့ထွက်တာဒီဝင်တချို့လေလीတရားတဏှာကြီးတိုင်းတာတဏှာကြီးလို့ဒီနာသီးပြားနဲ့ပဲပြီးသွားတယ်မှန်ပါဗျာဟိုခန္ဓာကိုယ်ကမပေါ်လို့မဟုတ်ဒီကနာယအနာပြောက်အောင်ဆိုဒီမှာမဲနေတာပဲထွက်ပြီးဝင်ပြီးထွက်လူပါငိတ်တာတချို့ကြတော့အတန်တောင်ပြင်းလာမှန်ပါဘောင်းဆိုတော့ဒီအာယုတစ်ခုတည်းသူယူထားတော့ဒီပြင်အာယုတွေကဒါပေမဲ့နောက်ဆုံးကြတကယ်ဝိညာဏကအနတ္တပြင်းလာတော့ तू မတတ်နိုင်ဘူးဒီဥစ္စာတကယ်ပြင်းလာတော့ तू မတတ်နိုင်နည်းနည်းပါးပါးဆိုတော့ तू ကြော်တယ်ဒါသမထနဲ့ကြော်တဲ့ဤမှန်ပါဝိပဿနာနဲ့ကြော်တဲ့ဤကတော့တဲ့ဟုတ်လားဖြတ်စုဒုက္ခပေါ်လာဟာဒုက္ခချုပ်လို့ဒုက္ခပေါ်လာမှန်ပါဒီလိုတွေးရမှန်ပါဝိပဿနာဆိုတာတွေးရှုလို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကမိတ်ရှုမှန်ပါဒုက္ခပေါ်လာတဲ့တည်းနဲ့ဟာဒုက္ခချုပ်လို့ဒုက္ခပေါ်လာငါဒုက္ခသူ့တည်းပြင်းလာဟာအရင်ဒုက္ခချုပ်ပြီးနောက်အစ်ပေါ်မှန်ပါဒီလိုသိရဟုတ်ဖြစ်ပြဆိုတာမေးအောင်ကြီးလင်းဟာငိမ့်တာမျိုးမမြင်နိုင်ဘူးဒါမျက်လုံးမြင်ခြင်ခွဲမြင်ခေါ်တယ်မိလင်းနေပြီနဲ့လင်းပုံချင်းမတူတာသိတာကညံမြင်တွေးမှသိရဟုတ်လားမေးအောင်လင်းနေတဲ့ဥစ္စာကိုကဲလင်းနေတယ်ဆိုတော့အလင်းကြီးကတူရဲ့လားမတူဘူးမတူဘူးဦးဇင်းတို့တရားဓမ္မတန်တတိချက်နေတာတန်တတိရဲ့ချက်နေတော့လင်းနေဟာအရင်အလင်းလဲနောက်လင်းထင်နေတာအမှန်ကတော့အရင်လင်းချုပ်ပြီးမှနောက်လင်းကပေါ်နိုင်မှာညံမြင်ကတွေးမှသိတာဒါကြောင့်မျက်လုံးမြင်ကဆင်ခွဲမြင်ညံမြင်ကဆင်တူမဟုတ်တာမြင်ရမယ်လို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးမက္ကတစ္စာ၄ချက်မှာဒီတိတိချာချာဟောခဲ့နေနော်ဒါပြည့်ရင်ထိုင်တဲ့အချိန်မှာဘုန်းတော်ဒုက္ခပေါ်လာရင်ဟာဒုက္ခချုပ်လို့ဒုက္ခပေါ်တာဘယ်လိုတွေးရမလဲဒုက္ခချုပ်လို့ဒုက္ခပေါ်တာနုံမလို့ရှင်ကောနဒုက္ခဝေနာပြစ်စရာဒေါသောရင်လည်းလာဝေနာပြစ်စရာတဏှာရင်လည်းလာကြောက်ချင်တဲ့တဏှာရင်လည်းလာမယ်ဟာဒီနာနဲ့ပြင်လိုက်တာတရားမှမထိုင်နေဘူးဒီတိုင်းသာဆိုရင်ဆက်ထိုင်နေစရာအကြောင်းမရှိဘူးဆိုဒေါသလည်းလာတတ်တယ်အဲ့ဒီတော့ဝေနာရင်တောင်းတင်းနေဝေနာပြစ်စရာတဏှာဝေနာပြစ်စရာဒေါသဝေနာပြစ်စရာမောဟဒီသုံးမျိုးတစ်မျိုးမျိုးလာကဲဝေဒနာချုပ်တာသိလိုက်ဝေဒနာညောတာတဏှာညောတာဒါပရိစ္ဆသမုပ္ပါကသက်သေခံဝေဒနာညောတာတဏှာညောတော့တဏှာညောတော့ဒီမက်ကောတဏှာလို့လို့ချုပ်တာလားမက်ပေါ်လို့ချုပ်တာလားတမ်းမြက်မက်ဆိုတာဘာမြင်မြင်စရာအာရုံရှိလို့မက်ပေါ်တာပေါ့အလိုလိုပေါ်တော့ရပါတမ်းမြက်ဘာမြင်လို့ဆိုအနိစ္စမြင်လို့သူမက်ပေါ်ဘာမြင်လို့ပေါ်တာဒါဖြင့်ဟောဒုက္ခပေါ်တယ်ဒီကဒုက္ခပေါ်လာတဲ့အချိန်ဟာဒုက္ခချုပ်ဒုက္ခသာထုတ်ဒီဒုက္ခသူ့ရဲ့ပြင်ဟာအရင်တရားချုပ်ပြီးနောက်အစ်ပေါ်ပြီအရင်တရားချုပ်ပြီးနောက်အစ်ပေါ်ပြီဆိုတာသိနေရဲ့အဲ့ဒါဖြစ်ပြမြင်တာပဲဖြစ်ပြဆိုတာအဲ့ဒီကစာရမှာညံမြင်ညံမြင်မျက်လုံးမြင်မဟုတ်ဘူးကိုစမ်းမောင်ကအဲ့ဒီလူဟုတ်လားရှုတတ်ပွားတတ်လို့ရှိရင်တရားကဆောင်းလာရင်ဟူးလူကလည်းကြီးပြီးယုတ်ကလည်းရွှေပြီးစိတ်ကလည်းငြိမ်းလာပြီးတော့กายวิญญาณสิทธิ์ตาวิญญาณผิดละกูงี้สิ่งนี้ลาบีลาတော့กูก็เนาะผิดเปียตะคาเรโหขันธ์กูทุกคนลงอัตวาชาญไม่ใช่หรอกชับๆๆๆๆเนี่ยบ้อลาบีอ๋ออหังชุอติสาทูนี่ล่ะตีบ้วจี้นี่ล่ะลุจี้นี่ล่ะได้ทีนี้กูတော့ဖြင့်ตีบ้วอ่ะหามะยะมะนะตีบ้วဝင်နေတာပဲဆိုတာအပြည့်ကြီးမြင်လာလေမြင်လာသူညီးငွေ့တဲ့ညာနိဗ္ဗာန်ညာထိုးတက်ပါထိုးတက်သွားပြီတော့နောက်ဆုံးဩဒါဖြစ်တာလဲဒုက္ခပြတ်တာလဲဒုက္ခဒိနာပေါ်တဲ့ဒုက္ခသေဘွယ်ဝင်တဲ့ဒုက္ခဒုက္ခနဲ့ဒုက္ခသာရှိတယ်ဒုက္ခမဆွဲဒုက္ခတက်တက်ပဲလို့ညာထဲမှာပိုင်ပိုင်နိုင်နိုင်သိရင်ဖြတ်စုဒီဒုက္ခညာအောင်မှာချုပ်ပြီဒီခန္ဓာကြီးကတော့ဘေးကနေကြည့်မြင်ရမယ်ဘေးကပုဂ္ဂိုလ်ကြီးမြင်ရမှာမမလေးထံရတယ်ဘုရားကိုယ်တော်မြတ်ကြီးတောင်မြင်ရသေးတာဘုရားလေးတာဟုတ်တယ်မဟုတ်လားအဲအာထုတ်တဲ့ယောဂီခီးရောက်တော့သူ့ခန္ဓာသူမမြင်တော့ခန္ဓာဇသိဒုက္ခငြိမ်းတဲ့နိဗ္ဗာန်အာယုံပြုတ်နေဖြစ်ပြက်ဒီချုပ်သွားတော့ဖြစ်ပြက်မရှိတဲ့ပဲဒီညာမလဲဘူးလားလဲ့။အေးဖြစ်ပြက်မရှိတာတခြားလားနိဗ္ဗာန်။နိဗ္ဗာန်ပါဗျာ။အစာထုံးမှုလည်းမရှိပျက်စီးမှုလည်းမရှိတော့။ဟာဒီနေရာမှာအေးတာပဲဟာတည်ပွဲမရှိတဲ့နေရာပဲဆိုပြီးတော့အေးယောဂီကအလွန်ဝန်းတာ။အေးဒီမှာတခြားဒီလိုရှူရင်းနဲ့သောတာပန်လည်းတည်ရောဒီနေရာသုတိစိတ်ကြာ။မှန်ပါဗျာ။ဒီလေသောတာပန်တည်ပြီးမှဒီနေရာသုတိစိတ်ကြာလည်းပြီးရော
ဖြတ်ဆိုဒီနေရာမှာသောတာပန်တရားပြန်ဖြစ်တာဘုရားနဲ့တရားပဲဒီဖြစ်ပြင်ပုဂ္ဂိုလ်မသိလိုက်ဘူးကဲစဉ်းစားကြည့်ခင်ဗျားတို့လည်းရှူရဲမှရင်းနဲ့သောတာပန်ဒီတယ်ဆိုတော့ခေါင်းကဂျိုးပေါက်လာတာမဟုတ်ဘူးအသားတွေဝင်လာတာမဟုတ်ဘူးဝင်တဲ့မှာကိုယ်ကတော့အပေသွားမဲ့မျိုးစည်ဖြစ်တဲ့ဒိဋ္ဌိဝိသိကိစ္စအမြစ်ပါပေးလိုက်တာပဲဒါဖြစ်ရင်ဖြစ်ပြင်းမြောင်ရှုယထာဘုဒ္ဓရာဖြစ်ပြင်းမုံအောင်ရှုနိဗ္ဗာန်ဖြစ်ပြင်းဆုံးအောင်ရှုမေညာဘုံညာပြည့်စက္ကနာညာဒီညာသုံးညာနဲ့သွားဖို့တို့ဘုဂုတ်ဆရာတော်ဘုရားကြီးကလမ်းမပေးခဲ့ဘူးလားဒီလမ်းပြခဲ့တဲ့အတိုင်းဥစဉ်တို့ဥစဉ်တို့တရားဓမ္မတွေဖြစ်ပြင်းမြင်ရင်နိဗ္ဗာန်စိတ်ဥရောက်ပြီတို့အာကိုရာဖြစ်တော့ဤကံရတော်မယ်ဆိုကျူစားပါကျူးစားရင်တရားလူပဲဥစဉ်တို့တရားဓမ္မတွေအရိယာမစိတ်သေးဘူးဆိုတော့ဘုရားသာနာရှိနေတဲ့အတွက်ဤကံသောတာပန်တည်နိုင်တယ်လို့ဆုံးပြပါဒါဖြင့်ဝေနာရှုတိုင်းလူဖြစ်ပြက်ချုပ်လူဖြစ်ပြက်ဆုံးသွားတော့ဂိုင်းဆံရဆံရကိလေသာတွေသူ့မက်ကသူပယ်လိုက်မယ်နော်အေးဒါဖြင့်ကိလေသာငြိမ့်တဲ့နိဗ္ဗာန်အဖြစ်မက်စစ်နဲ့မှမြင်နိုင်ပြီခန္ဓာသိမ့်တဲ့ငြိမ့်နိဗ္ဗာန်ကိလေသာသိမ့်တဲ့နိဗ္ဗာန်မက်စစ်ကမှမြင်မယ်ဝိပဿနာမက်ကတော့ခန္ဓာနိဗ္ဗာန်ပဲရတယ်လောကုတ္တရာမက်ကအမြဲနိဗ္ဗာန်မြင်အောင်ကြိုးစားပါလို့တိုက်တွန်းရင်နိုင်ရှိတဲ့အတွက်တော်ကြအောင်သူအာမေန်